ဩဃာတာဩဃာတာဩဃာတာဂာယကံဝစီကံမနောကံတပ္ပဒေါတာခတိနောတိတုကိုပြပါစေခြင်းကျိုးငါပထမဒုတိယတတိယတကြိမ်နှစ်ကြိမ်သုံးကြိမ်မြောင်ဘုရားယရနာတရားယရနာသံဃာယရနာယရနာမြတ်သုံးပါးတို့ကိုယိုသိမြတ်လွတ်အောင်မောရွေရှိခိုးပူဇော်ပူမြောင်းမှန်ကြောကရောပါရှင်ဘုရား ကတော့ရတော့ကြွားကြပဲလေးပါကတော့မှရပြီရှင်ပါရမြို့ကပါဘုရားရှင်ပါလေးပါရှင်ထားလိုက်ရှင်ထားကောင်းပါအမေကလည်းမင်းမင်းအကျိုးရုံမှာဘုရားရှိခိုးတာအော်နေလိုက်တာဗျခွင့်နေလိုက်ကြည့်ဗျခွင့်တန်းကြီးကြည့်ပြီးတော့ဘုရားရှိခိုးနေတယ်ဘောပြောလိုက်ကောင်းပါဦးရှင်ပြတ်တာဖြစ်နေလို့လားဟမ်သူများကုတ်တော်ယူနေအောင်ဖြတ်လို့ဖြစ်စေနဲ့ဟောဟုတ်လားဘုရားပါဗျာငါကပြိမ့်ပြင်နေတာမှမဟုတ်တာနည်းနည်းအ
ไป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 ไ
ไปเปลี่ยนเสื้อไว้เลยเอาสูบโอ้ดีกว่าเลือดเลยมันนุ่งโอ้พี่ขนมหัวพี่ถ้าเป็นเรามาไปเปลี่ยนเสื้อไว้เรามูไรเบาเหมือนพี่เอ้ยหัวอู้กระโดดกระโดดไปเปลี่ยนเสื้อไว้เลยเบาเหมือนพี่เปลี่ยนแล้วมันเนี่ยจะเสร็จหรอพ่อวางไหมพี่กระโดดกระโดดโยยเย่ไปนะมาดีกาละนะคะมาดีเอ็งมาเที่ยวมาประตูเลยแบบก็ไม่ย่อท่าดีเลยมาดีมาดีแล้วออกโน่นน่ะมันนุ่งโยยเย่ไปเจ้าโอเคท้องสายไปจะเสร็จแล้วมาไปอันนี้โยยเย่ไป แม่พี่ว่าใครเนี่ยเราเหมือนน่าตื่นเป็นน่าจำอยู่ไหมแล้วไปอยู่อีเอซี่ถึงลูกอ่ะสิลิมเนี่ยก็แค่เราโอ้ใช่แล้วท่านนี่ที่แทบปวดใจอย่างนี้แต่ท่านบอกไว้เชียวมันลืมมาไปเยอะถ้าลืมเนี่ยต้องโดนอะไรจ้าสิลิมเยอะๆลองอดีตโน่นเลยจิมาไปตามท่านนี่เก๋ๆๆไปฉันหลับปวดแทบไม่ได้เก๋ๆเนี่ยอืมพาไปเดี๋ยวๆมันเนี่ยพูดเลยไปเลย ตัวมาเปลี่ยนมาดูเฮ้ยอ๋อเดี๋ยวเปลี่ยนมาดูเป็ดย่าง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 
ငယ်တော့ဟုတ်တယ်ပြောသေးရယ်ဟိုရုပ်ရှင်တွေဗီဒီယိုတွေမှာလည်းမင်းသားအဲ့လိုပဲသူမိဘတွေကအဲ့လိုပြောပြီးတော့မိဘပိစားဖြစ်တာဟေ့ဟာအဲ့ဒါရုပ်ရှင်မဟုတ်ဗီဒီယိုမဟုတ်ဘဝဘဝပေါ့မင်းတို့လုံးလုံးမပြောနေတာမင်းဘွေးရိုက်ဘာလုံးလုံးလဲဟမ်ဟောဒယ်ရီယာလည်းတာအဝေးတင်နေကြောင်းမိထားတာဆိုတော့မလုံးတက်မှာပဲဟမ်မင်းမဲ့တင်နာမုံတောင်းချောင်းတော့တက်ထားတာလीဒယ်ရီယာလည်းအဲ့ဒီတင်နေရလीဘာမှဟုတ်ဒီပါတီတက်တာမဟုတ်ဘူးဟေ့အောင်ထူးထူးစင်ကြေပေးတဲ့ဗဇတ်ထမင်းငတ်တက်တယ်မင်းနားလဲဟမ်တရကို130ဆိုရင်မင်းဘာဖြစ်သွားမလဲမင်းထင်လဲ129ဖြစ်သွားမှာဟမ်ခွေးတော့လည်းလောမပူနေပဲလုံးလိုက်ရင်တော့နော်မင်းနော်ကိုထွမြတ်ရှင်ကတောင်းကိုဆုံးမနေရလားကျမကိုဆဲနေရလားဟုတ်တော့ပဲတဲ့ရလည်းမသိမာမီကိုဆဲနေတယ်လို့ပဲဟေ့အောင်ထူးထူးမင်းဆဲမထိုးနဲ့နော်မင်းချွန်တွန်းလှုပ်လွန်းအားကြီးတို့ငါတို့လင်မယားနဲ့ရောက်ရန်ဖြစ်ရပေါင်းလေမြားဟဲ့
ตาลีติยอมมวยท่าบาเลยกว่าบ้ามาเลยอามกูอ่ะเนี่ยฉับโบเวยอ่ะฉับโบเวยน้องอยู่เชี่ยเลยจม้าตาอะหลอပြောบาเลยอะฉิ่งตาတော့ตัวอ่ะดูผิดละมาบ่เกตาซาซาพี่เนี่ยโซนาไอ้มาดิมาเลียนิ้งจิတော့อูจิยောက်နေแหละตะตุ้ยไล่เนาะมามีอะไรไอ้ APK ชื่อไม่ตั้วขึ้นมาอูไอ้ APK อย่าปั่ว9รอบชื่อเนาะบาแล้ว APK ဆိုတာอืม APK ဆိုว่าอပြူยို့ပြောတာไอ้อပြူยะนี่ต้าออกตัวเนี่ยเยเลยป๊อกๆผ่องมาเฮ้ยนี่อะไรบาไกลไกลซินเจซินเล่อ่ะพี่กูเนี่ยซะซ้ายเมนตั้วไล不是个，那是个。那你怎么？明天把明天下来都开了。
งาอติเดียวซิ้นอูตัดเนี่ยกว่าเดี๋ยวอ่ะอ้าเมงล่ะกว่าโอ้เมียกว่าตะกอกซ้อน้าดอกกว่าโอ้อะล่ะนี่ดีนี้มันแบบอะสิพุ่งแซ่ดต้วยหลูหลูเด้อะล่ะงาซิ้นอูตัดไปอะคู่มาเปลี่ยนล่ะเมนูแก่เลยป้อตุยากองเบ้ซิ้นตั้วจี้ล่ะเฮ้ยเหรอตะโกเมงลาชี้ด้วยอะลุเว้ยเมลิ่บ่หลอกท่าออกมั้ยเนาะต้วยหลูเด้อหลูต้วยมันหลูเด้อเบ้ซิ้นตั้วจี้ซอเมียดิอีโวลาปิบิตีแม่กองโอเคครับโอเคเบ้ซิ้นจี้ล่ะเบ้ซิ้นอ่ะไปไปเบ้ดูสมาธิยาเลยไปๆน่าจะเล่นพี่พ้องเสียเอามั้ยไปไปแล้วสายไม่อ่ะเนี่ยเอาจอญาวันน่ะไหนเราอีกอ่าเดี๋ยวตึกมันเอาแล้วก็ขึ้นเนี่ยเนาะกู้ผู้ตัวเนี่ยกูเว้ยฮัลโหลเต้นเลยล่ะมอนี่บาบันโมเล่นหลูกู้เม็ดลงนึงพ่นน่ะเนี่ยอะเย็นซงตริยามีอ่ะเต้นเลยโหเว้ยตั้วบาปูนี่ทอดตาแล้วผู้เพ่นอืมปูนี่ပြောเนี่ยอ่ะแกပြောเนี่ยอะกูกูไม่น่าเอาไม่ได้อ่ะพี่อ๋อญิ่เป็ดจีตลอดๆญิ่น่าติดไล่พี่ก็มาเปลี่ยนมั้ยเนาะแหมกว่าพุ่งเยอะมาติดเนาะกูอ่ะเล่นมาบาเลยญิ่น่ายิงติดไล่เนาะเอ้อะห่าဆိုရင်ฉิดเด้လို့ပြောပြီးအောက်ပွားပေးกูอ่ะရစ်ပြီอืมရစ်တာမဟုတ်ဘူးฉิดတာฉิดတာแกฉิดတယ်လို့ပြောกว่าแกပါฉิดတယ်ฉิดတယ်ยาวล่ะเดี๋ยวเลยว่ะชวยตาเนี่ยไล่ตาฉิดแต่รู้ပြောอ่ะတော့ต้องไม่ပြောหรอกเกอ่ะဆိုရင်อาพွားပြီเนาะเฮ้ยล่ะอ่ะคุณย่าแม่อาพွားတော့ไม่เอาโลจริงๆเนี่ยจะตีอ่ะแม่ล่ะแกโอ้พ่อมาตั๋วลุอุลีเดดิเย่ sorry เนาะดูดูไปโทษอุยแม่อ่ะเปียมาแล้วจุยอ่ะนะท่านนี่นี่หงาเจ้ามาปี้กินยีซามาทาเน่ลูกเปล่างาปะสักอ่ะอาลองยาลองก็เปล่าเลยมาเท่นเหรอเบยอ่ะกะลิกิเชกองใส่มาไม่ดีกูพ้องเนี่ยแกก็เปล่าตัวปังจอยงเน่ฮะเดี๋ยวนี้แหละกะลิกิเชบ่ป่าวโหๆมาไอ้นี่กองเนี่ยเสร็จตัวแผ่มันจะบ่อูกาเนี่ยเจ้านี่ตะไคขอตองขึ้นมายังมาจ่าได้เนี่ยลินเนี่ยได้เหมือนกันใช่มั้ยอันนี้เจ้าอันนี้ก็ไอ้หม่ำบ้าเลยไม่รู้เจ้าไม่ยีเว้ยบ่าวบ่าเปียวเลยบ่าเปียวเปลี่ยนๆนะเปลี่ยนเยอะเลยอ่ะโอ้อันนี้โหเจ้าต้องมาเนี่ยล่ะดิมาหม่ำตัวได้เกษางาตะหลอกใส่ไม่ซูเนาะดีอเซนเนี่ยดีอเซนง่าอันตี้ขอเสียล่ะเนี่ยฮะอ๋ออ๋อซอยน้องมัมม่ามัมม่าก็เจ้าต้องมามาแล้วมัมม่าก็อะคือหม่ำตัวเลยไม่รู้เจ้าไม่ทินลูกบ่าลูกอเปติอาเปดุก่อนน่ะลาตุ่ยมันไม่ดียกกูอ่ะตามมาเลยมะมาเอ๋ยโหเจนเอาอลุญิก็ตามมาเลยเนาะโหเนี่ยมะมามะมาบะดั้มมั่นตัวดิเลยเอ๊ะเนี่ยแม่ๆนี่ปูล่ะหมูเลยเจนเอาซีกันลิบาลิไม่รู้บ่าวไม่รู้บ่าวดิมางานี่ก็เปาะแยกเสียล่ะมาเปาะใหม่ล่ะถ้าเซรันอ่องเสียไม่รู้เนาะอไลตี้บ่เว้ยหลุดิคู่ขึ้นมาขอเปาะลิညက်ပြီးအဝင်ထွက်လေးတက်လို့ရှင်နေချင်းညာညာတစ်ထည့်ပြတ်သွားနေနဲ့နားလေလားသွားပေါက်လားဟုတ်နားလေနားလေနားလေပါမမเนาะขอเปาะစင်ချင်းเตသွားမယ်ဟုတ်ကဲ့ပါမမဟင်ซอยตุเบ้อซ่องเนียล่ะไม่ติดถ้ามามะโหตุอยากจะอ้าพั่วเหมุงเตบ่าวดีเซนก็တော့ไอ้หนองเตบ่ฮู้หลอกบ่าวอืมเปียวรู้တော့ไม่อยากกูคิดกะอเปียวเนอูติกวยยาดาบ่ฮู้ดีจ้าอ๋อบลูอินฟอร์เมชั่นไหนกอมมะเลยหึจ้าดาเนาะฮู้บ่าวမမရည်စားလဲနောက်ကျလိုက်တာနော်မမရည်စားအောင်စောင့်နေလားဟင်ဟုတ်ဘူးရေ
你有拉在没？哪一股牛高我上你啦？妈妈嘞，我生气呗。今朝妈妈我看路啥了吧？今朝妈妈我对眼咯。妈妈若没给他上路，那今朝来回打飞机哩。啊？妈妈要家，哎呀，超爱哩。我妈妈嘞，我现在拿来对你啦呗。阿贝卢讲，你不给阿李仔笑表面咯？啊，表还表，还要咱妈咪阿不得。我哪来听妈妈耶？不不不。哦，冇嘞！哦，妈妈嘞，苦路追过伢了，我哪来路标啦？路啊，我叫娘，这边啊，你叫叫呢？那路被地搞得烂堆了，谁接嘞？啊，你们哪的？阿贝，老公，阿贝，那这都是什么工呢？俺跟你阿贝在做，不管你这个干哪家，不是，要你阿贝，要你阿爹，要你阿，你要干，你要干，你，好好的，你，快点嘛，阿贝，你干，你那个呢，把妈们生了，过多的过给，叫他妈怎么做？好好的，过年阿爹没来的，好的不哪里，哟，你阿爹没来哟，你那有没有瓜？在家楼上干啥不呀？不是，别么按着葫芦。里面要送的手表，跑步跑得跑嘛，瘦了，俺俩叫他。今朝妈妈都背也冇包，他都背着背的。哦哦，好些呢，好，今朝屋里屋外都背的。哎，都话看你跑几多了，都得到那跑的在干哪里？哎，都嘛最没心嘛，走路就要都啥背的。对。来来来，这开跑的啊，看哪里？啊，屋外今朝看哪边背来边咯？哎，大爷，今朝来跑。喂，老子嘞！你们那个是干嘛咯？看到你包地的呀，上还是看新的家比比啊？有年有没有年的，第二年啊，该拿我们包地了耶！来来来，创意了不呀？他妈创意呗，喏！谁把文章扔进他妈他们这里康龙线路下边的创意了不呀？嘿，妈妈，这老家来啦，包地过年喏，阿妈恁妈出街旅游啦。土改比比，土改比比，老家人嘛比我强嘛，嘿，南马的阿飞拄着搞来对你路。嘿，大叔，妈妈那毛里七十来毛，表妈妈阿表一喏，阿表一话，这倒没听呢。没就看哪有来，真搞好听嘛，谁表妈？哎，就是搞嘛，你都搞熟啊，么家喏。妈妈，谁哭么乱来喏？老家有的行的，啥来接的，行来抢的，妈妈。阿飞啊。嘿，白叔，你表里表外看到了？哦，哎，奶奶干嘛嘞？啥对我你来看了哈？妹妹，等一会儿我来来挂不？好的，好的，我非要嘛十八的嘞。你那边给你干嘛？他的表是啥啦？生意了讲？啊，表也嘞，你来你啊，咱家那小妹妹嘛的，比给啥没说话嘞？啥对对我有见面嘛皮嘛，比如你背了面落地。走，他对我的嘛来没地球，他你来嘛来没背你了，喏，倒闭没地球。该吧，白叔爷，表里嘞，都带个那个皮嘛。โอ้ยยาสุเลยงาเลยอ่ะพี่โอ้ยจะกินอะไรดีภาษาการสิเดี๋ยวยงจะจอมไม่ใช่ดำสีหรอกถ้าเกิดรู้เลยอ๋อถามมางาเลยภาษาการมาอ่ะชิสเลยนี่ไปเป็นมาบ่เหรอนี่ก็เลยใจเนาะเลยชิสเลยเนี่ยจุดมาเราคงที่กันก็ไปเนี่ยจุดมาเราเจ๊ดีเลยก็ไปเนี่ยจุดเลยเลยจะมาเย็นเนี่ยเต้นนอนไม่จอมแบบกูเย่สุดยิ่งนี่พี่อยากได้มาบ่มาเก้ามาบ่มาเก้าเลยเก้าเลยพี่นายยุมาเลยพี่นายยุมาเลยจะตัวจะตัวจะรอมาเลยภาษาอะไรงาเล่า
Ya, yang ngap lain lah kau ni pak. Apa lu? Ah, macam ni lo, macam ni jangan lagi. Nampak bukan? Nampak besar bujuk le, perlu tua je nego. Eh, cebi apa lagi? Bo. Apa lu le? Apa dia le? Mama aku, mama aji mau. Dah tu tidak lila. บ่ได้ย้อนเลยบ่ได้ย้อนเลยเอ๊ะงาอัตตะกูย้อนเลยอ่ะดิไอ้จีรอยู่แม่ๆอยู่ตะโบก้าวไหลกันไล่ช่วยอ่ะเมจีรอยอ่ะนี่ตะตั้งโหลตันยีจูซอกบ่แล้วแม้ฉะบะไล่จีกว่าเนี่ยงารู้อ่ะนี่ปุ้ยเข้าสู่แต่ฮอนดาเปิ้ลโหลเล่ๆๆๆเว้ยเสิกเว้ยล่ะไอ้ซื้อรอเลยสู้จ้อฮ่าเนี่ยงารู้อ่ะเมโหลไฮนี่จูมันไม่ใจกูกว่าเนี่ยทําไมให้จูหมู่กูอ่ะ ไฮเลยแล้วเราลงเลยป่ะเดี๋ยวๆๆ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 
ဆရာမနိုင်နှဆောင်ပြန်တော့မလုပ်နဲ့နော်ဟုတ်တယ်ဟုတ်တယ်ရှော့ရှိတယ်လာရွှေရှော့ရှိတယ်အင်းဆရာစန္ဒီကိစ္စပါပါလေအင်းစင်းပဲဘာမှမဟုတ်ဘူးပြောင်းပါလေဟာဟာခဏလေးဆိုရင်ငါမှယူဖိဘောက်လုပ်ပြရမယ်ဟာမနေ့ကအင်ဖိုဝင်ပြီးသွားပြီဆိုတော့ဒီနေ့တီးလို့ရတယ်ဟာပေါ့ဟာဒီဘာလဲပြောရတယ်ဘာလဲပြောရတယ်ဟဲ့ငါပြောတာအဆင်ပြေသွားလိမ့်မယ်โอเคသွားလိမ့်မယ်လို့ပြောတာနေဟဲ့လက်ပါပြောတာ။အော်ငါလည်းဟုတ်။ Okay, ခရာတိတာ။ခရာခရာ။ဘာလို့ဘာလို့။ခရာလေးတွေကနှာလေးမတွေးနဲ့။နှာခေါက်ခေါက်ဘူး။ဘာလို့ဘာလို့။ဆန်ပြီးဆန်ပြီး။အားရရ။ Hello? Go. တော်ဒီနေ့ shopping လိုက်ပို့မယ်ဆို။အာ။ပြောမိလို့လားကြည်ကိုအယူကမနေနဲ့နော်ဟိုတစ်ပတ်ကလည်းရုပ်ရှင်လိုက်ပြမယ်ဆိုရှော့သွားတယ်အခုလိုက်ဖို့မလားပို့လားပြောအာလိုက်ဖို့မှာဗောလိုက်ဖို့ပြရမှာဗောအဲဒါပေမဲ့အခုတော့မအားသေးဘူးဟိုဟိုနေ့လေတနားရီတော့မှလိုက်ဖို့ပြမယ်လीနော်မရောက်ကွာဒီနေ့အိမ်ကြီး discount ချမှာအဲ့နောက်ကြွားလို့ရှင်သူများရွေးချယ်နေပဲရလိမ့်မယ် live မပေါ်ရင် quality ရှာမှာတော့ကိုအခုချက်ချက်လမ်းထက်ကိုလာခဲ့ဒါပဲဟဲ့မရွေးမိပါတော့မှလဲဟမ်ရုံးပဲဒီလားရှော့ပဲပဲဒီလားဘာလို့မှပြောလဲပြောဘာလို့မှမသိတော့ဘူးဟာခင်ဗျာဟိုဒီကောင်လေးနှစ်ပင်လေးကွက်မိပြီပါဒီလားမကြခင်ယူတော့မယ်စောင့်ကြည့်နေအဲ့ကောင်ခဲ့ခဲ့ပါကွာရောမင်းအဲ့လောက်လေအာရုံကြီးစားအနေနဲ့ဒီမှာမင်းရင်ဦးဆုံးစန်နီကိုဦးစားပေးလိုက်ဟမ်မင်းနဲ့စန်နီကမကြခင်မှာမင်းကတိပါလမ်းကွက်ပြတော့မှလေဟုတ်တယ်မလားဟဲ့သူ့ဦးစားပေးလိုက်ဟေးအဲ့ဒါကြီးငါစန်နီကိုအရင်ဆုံး shopping လိုက်ဖို့လိုက်ဟုတ်လားဒီမှာမမိုက်နဲ့မကြခင်မှာချင်းနာမယ်ဟုတ်တယ်မင်းချက်မစွန်းဟုတ်တယ်ပြောရရွှေမန်းမယ်နော်ပြီးတော့မှတော့ချုံမမိုက်ကပြီးထွက်မလာနဲ့နော်ဟေးအောင်စောင့်ကြည့်လိုက်ไอ้กูงาหนูไม่อยากมาให้มานี่เตยเสร็จแล้วกูรองาอารมณ์นานเลยตัวนี้นะสะตะตัวอย่างเอาซาบีนามเลยกูไม่จุดลุกออกอ่ะกูไม่ไม่ลุมาเลยพี่น้องมาบ้าอูชิเมทีมนานี้ฉิดตาซูทีขนาดกูนี่ไส้ตาซูเพราะว่าไม่นานซูตะสามเย็นน่ะซีบอกตัวเองก่อนแล้วน่ะนี่มามีหลุมมาได้อยู่งาเปล่าเนาะมะม่าอูฉันไม่กวดอยู่งะยกส่งเนี่ยแท้ทามิงะไปเอาทาเอาแม่มิเยกูก็อ่ะสวัสดีมะมุดกูชินะไปตูเปียวบ่ว่าบ่ว่าบ่กูตูเลยกินอะมันเล่นเนี่ยฉันหลุมยอมมาบ่มะมุดเลยฉันน่ะนะจะไม่เอาบ่ฉันจะตะนี่มะมุดเลยนี่บ่ဟဲ့ဒီမှာတင်းတော့နော်နာမင်းတို့ပြောနေတယ်နော်ဒီမှာမင်းတို့ကတိတ်ပြောနေတယ်ဟဲ့ဒီစားပါမင်းကတော့ဘာချက်တင်တတ်လို့လဲဟဲ့မသိငေါ့လူညာတဲ့ငေါ့လေးမျက်နှာညာတဲ့ကောင်ထည့်လေဦးမယ်ကြက်ပြောပြောလေThank you.
你那真心不难。是了，我小姑家天天搞的，爸妈真心也讲不清，听见了？没嘛心在嘛，这边俺妈心在。哈，你俺老公来嘛，不来把一笔钱回来，俺老妈接了。没接那来得来的，小姑爷爷怎么来当的呢？啊，好啦，那你怎么？没把钱忙提了，俺爸也来了，嗯？提来没提，提来没提的，辛苦成你怎么成的臭啊？我多不，我多不。你怎么老公？没老夫，俺媳妇那头没有俺老妈。那哪？没老夫。哦，看啊，没俺都没有把路了，来，俺这边看见都没的，这狼狗骗咱了，看啊，有粮吗？啊，哎，都扣，都扣了，都扣，都扣。大狼子，我你不得我看到，来，哦，那没去。叫我的嘛，啊！你家那个鬼鬼谁我对他的话呀？你要拿到你高地上来，你写的。你叫，你家叫我叫你来，你还会哭来弄的我？啊，你讲我们老爷老瓜，你家那点变的，你都好找到老家的家里过。啊，对了，没在我那，又来炸我，啊，炸的我。妈妈表的没无所的，后半的路就让新娘来陪的。没得，没什么报销的嘞，对吧？没陪呢，没呀，不走嘞，哟。OK 吧，兄弟，哦，就那陪呢，没呀，乌土面吧，兄弟，我们呀，罗刀山山吧，兄弟。啊？乌土面的刀山山，好了。好吧，兄弟。喊他说的话哦，我兰德拉眼前的呀，乌土面的，叫谁呀嘛？刀山山我表的了。哦，好，好，好吧，兄弟。哦，他说：“狗主呢，身上也打包好了的。”看呀！哦，没个嘞，把表表看呀，看呀嘞，那么哪有假的啦？没假的嘞，没被偷面的，没乌江江的，真的。
ဒါဆိုဦးလေးနဲ့တော်တော်ကကျွန်တော်ရဲ့ဒက်ဒီနဲ့မှမယုံသိနေကြတာပေါ့တည်ယုံနေဘယ်ကမလဲตาရဲ့လွန်ခဲ့တဲ့25နှစ်ကလေตาရဲ့ဒက်ဒီနဲ့အန်ဒီတို့ကမန္တလေးမှာချမ်းချင်းကနေခဲ့ကြတာตาရဲ့ခင်ဗျာအေးအဲ့ဒီတုန်းကတော့မင်းအမေစန်းစန်းရဲ့ဘိုက်ထဲမှာမင်းကိုဝင်ကြီးနေပေါ့ဟောဒီကငါသမီးကြီးအေးဒီကသူငယ်တန်းအေးမင်းအမေမဆန်းဆန်းကမွေးလာခဲ့လို့ယောက်ျားလေးသာဆိုရင်ဟောဒီကသမီးကြီးအေးပြေတဲ့အဲမဆန်းဆန်းရဲ့သားနဲ့ပေးစားပါမယ်ဆိုပြီးငါရဲ့မင်းအဖေထုမြတ်ရဲ့ကသဘောတူထားကြတာအဲတလားလောက်လဲနေရောမင်းတို့မိသားစုကအချင်းပြင်းနေကိုပရိုမိုးရှင်းနဲ့ပြောင်းသွားကြအောင်ဆိုပါတော့ကွာအဲ့ဒီကလေးကအဆက်အသွယ်ပြတ်သွားတော့တာပါပဲဟေးငါတို့ရန်ကုန်ပြောင်းလာတာလည်းပါပါတယ်အဲဒါပဲမင်းတို့နှစ်ယောက်ကဖူးစာမှန်လို့လားမသိဘူးကွာဟဲ့အတိတ်ကအကြောင်းတွေကိုဘာမှမသိပဲနဲ့ဟောချစ်သူတွေဖြစ်နေကြဟေးဟေးအဖေကလည်းလေတမီးတို့နှစ်ယောက်ကချစ်သူတွေမဟုတ်ပါဘူးလို့မတခါပြောရမှာလေစိတ်ညစ်လိုက်တာအဖေကလေတမီးဒီအပေတူကောင်မယူနိုင်ဘူးနော်အေးပြေတမီးဖေဖေနဲ့ဖေဖေတငယ်ချင်းထူးမြတ်ကိုတော့မျက်နာပြအောင်မလုံးနဲ့နော်တမီးဘယ်နေကွာလူဆိုတာဂရိတရားတယ်ပေးထားတဲ့ဂရီကိုတီးရတယ်ကွာနားလေလားတမီးကဘာဂရီပေးထားလို့ဘာဂရီတီးရမှာလဲဖေဖေရဲ့ဟာတမီးပဲသူ့ကိုယူပါမယ်ဆိုပြီးပြောထားခဲ့ဘူးလေလေရှင်ကိုလေလေဘယ်နေဟိုစမ်းစမ်းရဲ့ဘိုက်ကလေးကိုကြည့်ပြော်လေဟောဒီဘိုက်သေးကမောင်မောင်လေးသာမွေးရင်တမီးကိုပေးနော်တမီးယူမယ်နော်တမီးယူမယ်နော်တမီးတို့ကြည့်လို့ရှင်ယူမှာနော်ဆိုပြီးတမီးပဲပြောခဲ့တာလေဟောဖေဖေကလည်းအဲ့ဒါကလေးတော့ကပြောတာလေဘာမှမသိသေးတဲ့ဥစ္စာဖေဖေကလည်းတိတ်ပြန်ကိုမရှိဘူးဟဲ့ဒီမှာငါဟာအေးပြေအင်းဘယ်ကိုရှင်းရလဲလေလောလောကုန်းတာသမီးပြောတဲ့စကားတွေကိုအတီယူနေတယ်အတိတ်ပဲမရှိဘူးဩမိမကလည်းကွာဒီမှာဘသူတွေအတိတ်ပဲရှိရှိမရှိရှိငါနဲ့ထူးမြတ်မှာတော့အတိတ်ပဲရှိတယ်နော်ဒီမှာထူးမြတ်တာဟဲ့ဒီမှာငါသမီးကြီးကလေမင်းကိုမယူလေမစိတ်မပူနဲ့နော်ဟောဒီမှာသမီးငယ်ရှိသေးတယ်ခင်ဗျာဟောသမီးဟေးခိုင်ချောက်ပြောနေရလေဟိုသမီးနဲ့ထူးမြတ်တငယ်ချင်းနေအဲ့ဘာဖြစ်တော့ကွန်ပျူတာသင်တန်းတက်တော့လေအတူတူပဲသင်တန်းပြောက်ကွဲသွားအခုမှပြန်တွေ့ဟုတ်တယ်ဦးလေးရဲ့ကျွန်တော်စိုးလေးကတငယ်ချင်းအရင်ခောက်ခေါက်နေပါပြီးတော့ကျွန်တော်လည်းစိုးလေးကအဖြူထည်လေးပါအကယ်ကိုခိုင်ဟမ်ရှင်းရကလေးတွေဘာတွေရှောက်ပြောဘာတွေရှောက်လို့နေမှမသိဘူးဟောမိန်းမကလည်းကွာငါက first line အတည်းမဟုတ်ဘူးနောက်တအရန်လိုက်ပွဲလေးပါရှိသေးတယ်လို့အဲ့ဒါသူ့ကိုပြောပြတာမင်းဖေနဲ့အမေကလည်းကြားရကွာဒါဆိုနင်းနဲ့မမတကယ်ရေးစားနေမဟုတ်ဘူးပေါ့မမတို့ကြည့်ရဖြစ်ဖို့စူးစမ်းနေတော့မှာပဲဒီလိုခိစိုက်ဖြစ်သွားတာဟာငါမှလीယောက်ျားမယူတသက်လုံးအပြူကြီးပဲလုပ်မယ်ဆိုကြွေးကြော်ထားတာဟာခုနင်းနဲ့တွေ့တော့မှာပဲအပြူကြီးဘွားဝွကျွတ်တော့မယ်နဲ့တွေ့တယ်ခဲ့တာပဲဟာငါနဲ့မမဘာမှမဟုတ်ပဲနဲ့ဟာငါတို့စုပ်ပြေးသားမယ်ဆိုလို့လုပ်မယ်အုံးမငါဖေကပြောင်းမြန်နင်းကယောက်ျားလေးပဲဘာနာစရာရှိလို့လဲယူလိုက်ပေါ့နင်းမမမကိုချစ်တယ်ဆိုစိုးရလေဟာချစ်တာတော့ချစ်တာပေါ့ဟာအမေအမောင်ဆီဆိုလို့လုံးဟောသူစိတ်ဆိုးဆိုးမဆိုးဆိုးငါအဖေကလေနင်းတို့ညောင်ပေးစားမကျိမ့်သိပဲဒီတော့နင်းဖာသားရလေလေဆိုးဆိုးတယ်ထင်ရပဲငါတို့ဘလို့ပဲရှင်းတတ်ရှင်းများလက်ကိုမခံဘူးအဲ့ဒါတော့ဖေဖေကတမိုင်းကြောင့်ရှိတယ်ဟာငါကြောက်ဘူးလားတော့လေဖေဖေနဲ့မမီနဲ့တမီးစားဘွားတော့အဲ့လိုပဲချိမ့်တွေ့နေတော့မှလူကြီးရဲ့မိွားကြီးပေးစားလိုက်တာတဲ့အဲ့တော့ငါအမေရှက်ပြီးညင်းတာကိုအဖိုးကဇွတ်အတင်းကိုပေးစားလိုက်တာဖေဖေကဆိုလေအခုချိန်ကြီးအဖိုးကျေးဇူးတင်လို့ဆိုပြီးတော့ငါတို့လည်းပြောသေးတယ်နင်တို့တွေရတဲ့နင့်အဖိုးကျေးဇူးကြောင့်လူဖြစ်လာတာတဲ့ဟောဒါကြောင့်နဲ့ဖာသားရလေငါတို့မိတော့ငါတို့ဝစ်လေပြီဆိုတော့ပြောတာကိုဟင်ဟာထူထူအားလေနင်ဦးကြောင်ကြတော့မလုံးနဲ့နော်ဟင်နင်ကဦးကြောင်ကြောင်မမဟင့်အင်းဆိုရင်ငါဘက်ကိုအများကြီးကလှည့်လာမှာဟင်ငါအဖေကြောင်ငါသိမဖြစ်ဘူးမဖြစ်ဘူးနင်နဲ့မမနဲ့ကိစ္စအပြည့်ရှင်းမှဦးဖြစ်မယ်အဲ့တော့နေဒီလိုလုပ်ပါလေမမဘလောက်ပဲညင်းညင်းနေကောင်းညိတ်နေလဲမမတကယ်ချစ်တာပဲမလားနည်းနည်းတော့ဖြစ်ပါမလားဟောဖြစ်ပါတယ်ငါ့ကိုယုံစမ်းပါငါ့အမကြောင့်ငါတိတယ်ဟိုဒါမဲ့နေမမချစ်ကိုရဖို့အချိန်တော့ပေးရမှာပေါ့အင်းနေကလူကြီးတွေကိုမမနဲ့နားလည်မှုရအောင်အချိန်ပေးပါဆိုပြောချက်ချင်းလက်ဖြတ်ဖြတ်အချိန်ဆွဲအေးအဲ့အချိန်တွင်းမှာနေဘက်ကအပိလှုပ်ရှာငါ့ဘက်ကလည်းအပြက်လှုပ်ဆိုတို့ပါကဲตาထုထုရဲ့ဆန္ဒအတိုင်းတရင်ကျွတ်ပြီးမှပဲမင်္ဂလာကိစ္စစီစဉ်ရတာပေါ့ကွာနောက်တကယ်အခုလဲဝါခင်းဆိုတော့အတော်ပါပဲကွာ
သမီး AB ရဲ့ဆန္ဒကရောဘလို့ရှိလဲဆိုတာမေးကြည့်ကြပါဦးလေမေးမနေနဲ့အကျုံသမီးရဲ့အကျုံစကားတခွန်းပဲဟုတ်တယ်ဆန္ဒရဲ့သမီးရဲ့အပြိုကြီးဆိုတော့တိရတိုင်းပဲလေအချက်ကြောက်ကြီးတယ်သူ့ကိုဘယ်လောက်ကြည့်မေးမေးပြောမှမဟုတ်ဘူးဟုတ်ပါဟုတ်ပါခဏကမင်းတို့မြင်တဲ့အတိုင်းပဲလေမင်းတို့တွေ့ကျင်လို့ခဏလေးထွက်တွေ့တာဟောပြီးလဲပြီးတော့သူ့ခန်းလေးပြောင်းသွားတော့အဲ့ဒါအပြိုကြီးလေတိရမလားအပြိုကြီးမမရဲ့ဝါကြလာတယ်ခဏခဏအဲ့လိုအဲ့လိုအေးကွာခုနေများလေအေးပြီးကိုအပြင်မှာတွေ့လို့ရတော့မှမိမှာတော့မဟုတ်ဟာပဲမှမိမလဲသူ့မူချိုးချောင်းတော့မင်းနဲ့ငါပဲကြိုးဖို့လုပ်ခဲ့တယ်ဟုတ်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 ပါကန်ကြမားလည်းကြုံတတ်ဆုံးသတ်လိုက်တာနော်ဘယ်နဲ့ဟင်ငါကတိတည်ပါလားနော်အာကြည့်တယ်ကြည့်တယ်ရတော့မင်းမှနောက်သားလေးပါလေညာမရှိတော့ဘူးလားကွာဟာဒီမှာငါသမီးအမြဲတယောက်ကြံနေတယ်ဟုတ်တယ်လေကွာအမြဲရှက်နေပြီအော်သူမြတ်မင်းတို့ချင်းပြင်းတယ်ကိုပြောင်းသွားတော့ဟောဒီငါသမီးအငယ်မှကိုဝင်ဆရှိတာပဲဗျာအဲ့ဒီကလေးကမင်းကိုလေငါကျေးဇူးဆက်ချင်နေတာခိုင်းဟေးမင်းကတော့ပောက်ကြီးရပြောတော့ပဲမင်းစီပွားရေးခက်ခဲဖြစ်တော့ငါကူညီခဲ့တယ်ဆိုတော့ငါအဆင်ပြေနေတဲ့အချိန်မို့လို့ပါအေးဗောအေးဗောအေးဗောအဲ့တော့မင်းရေးကြည့်ခွင့်ကြလောက်ပြီးပြောမယ်အေးရမင်းတကယ်ငါ့ကိုကျေးဇူးဆက်ချင်တာအာဆက်ချင်တော့ဗောတကယ်ရဘယ်လိုဆက်ရမလဲပြောကဲပြောအေးဟုတ်ပြီဗီယာလိုက်ကြလားအာကြိုက်တယ်အဲ့ဒီပွဲကိုစောင့်နေတာလှုပ်လိုက်လေကြာသလားလို့ရှင်တော့ကသူ့ရနဲ့လှုပ်ပြီဆန်းဆိုင်ရေပလင်းတူဘူးဆိုတော့သူတို့နှစ်ယောက်ကိုပြောတာကဲဆက်ကြအောင်ဆက်ကြအောင်ပြောဟိုအဲ့ဆိုမင်းရဲ့ AB ကစိုးရွေးအမဗော right ဟာတူတူတို့ဇာတာတက်ပုံများกว่าဟမ်ยีซ่าเนี่ยเป็ดเนี่ยญาติมาเลยနောက်แท้ยีซ่าเจ้าแท้อ่ะฮะยาเปลี่ยนเอาเลยมิงลามาซ่าตําเหมเว้กว่าป้ายเนี่ยกว่าเมียอ่ะเหรออะดาဇာတာตัดตาหมูဇာတာเป็ดอ่ะบ่รู้เลยฮะဟုတ်เลยฮากูတော့ไซ้หมูจีเนี่ยอะยังไม่ลุ้นเล็ดတော့ဘူးเอ๊ะฮะเมียกูโบกินผิดตัวไปโบกินแล้วผิดตัวไปเออฮะถ้าโดนก็ควินเป็ดตัวอีกบ่ฮะบ่ดาสรุปจริงอย่างดีกล้องเนี่ยตะเถียงอ่ะโหเป็ดยกกว่ามาบลาတော့ออแจ๊บขึ้นนี่ไปแล้วไม่รู้ป่าวမဖြစ်တော့ပါကွာအခုကိစ္စလေနှစ်ဖက်မိဘပဲတည်ရကျွန်တော်ဘာမှမသိဘူးဟောအဲ့ဒါဆိုမင်းနဲ့ဘာကြည့်လောက်မလဲဟာဟရာကြိုက်တဲ့ချင်းထက်လိုက်โอเคဟုတ်โอเคโอเคခဏလေးခဏလေးခဏလေးဘာကြည့်မှမထက်နဲ့ဟိုမှာ BBC လာနေဟိုမှာတို့ကိုမီဒါထောက်လိုက်တာမင်းတို့လူကျင်တဲ့တရင်အကုန်ရမယ်ဟာတေချာလိုက်ရောခဏလေးဆောင်တေချာနေနော်ဒီလာနေပြီโอเคโอเคတော်မှာတော့ကွာအဲ့ဒီပဲပြုတ်ကောင်းလိုက်လားဟာအန်တီလေးဟုတ်ဘူးဟုတ်ဘူးမမပဲပဲပြုတ်ကောင်းလိုက်လားလို့ဒီချိန်မှာတော့ကုန်ပြီတော့ရဲ့ဟာကိုပဲရပါမှာအစိုးရကြီးကကုန်သွားတာဩသူတို့ရက်ကွက်တရင်ထူလေးအပြန်ပြူနေရနေတယ်အပြန်နောက်ကြဘာတရင်ထူလိုက်ရင်မမဟိုထူတာထက်ဘယ်လိုပြောရမလဲခင်မီတာစမ်းတာဟိုဇလန်းလေးကတော့မမနဲ့မောင်လေးဇလန်းလေးပြီမမနဲ့မောင်လေးဇလန်းခုနမမဟုတ်တယ်အဲ့ဒီရက်ကွာမလေးဟိုကြီးစားကြောင်ပြီးပတိပတ်များရဲ့အဖြိုးကြီးတယောက်ရှိအဲ့ဒီအဖြိုးကြီးကလေဟိုမနီယာညာသူ့ကောင်လေးနဲ့အိတ်ခမ်းထဲမှာလေဖိရက်ကြီးချင်းတွေ့ရသူ့ဖေရမီးသွားတာတဲ့ခင်ဗျာလည်းမီးလို့ရောက်တယ်ပါဗျာဩအိတ်ခမ်းထဲမှာဆုံနေပါပဲမီးရလေငါ့ကိုလာခံပြီးညင်းနေရတယ်ဒုက္ခပါပဲဟဲ့အဲ့ဒီအဖြိုးကြီးကလေငါ့ရဲ့ပဲပြုတ်ဖောက်တယ်ဟုတ်ဟုတ်ပါလေမီးရမတိဝဲနဲ့ရှောက်တော့မီးရှောနေအောင်ဆက်ပြောပါ BBC ဘာဟုတ်ဟုတ်ပါဦးဟိုဆက်ပြောပါမမလေအဲ့ဒီတော့ကလေအဲ့ဒီအပြူကြီးကအင်းကြီးလည်းမပေါဘူးကိုတုံးလုံးကြီးတဲ့ဟာကိုပြလည်းကိုတုံးလုံးနဲ့ပေါ့ပေါ့ကူပြဟိုထမင်းရေးစားနေပါဟာဒုက္ခပါလေသူကပဲကိုတက်ပေါ်သိနေရသေးတယ်ဟဲ့ငါ့ကိုလေကန်ကန်ရှင်ကောင်လေးကိုနိုင်ကပြပြသွားတာပြကန်ကန်ရှင်ကောင်လေးကိုနိုင်ပြောသွားတာအော်လူတော်များမယုံတင်ကနဲ့ဒီမှာပဲပြုတ်တယ်ဆိုတာနက်နက်ကင်းသတင်းကြံကြားရေးဌာနငါမှသတင်းဆုံးရှိတယ်ငါအကုန်လုံးသိတယ်တရက်ကွက်လုံးဝလူတွေကဟိုတင်းစာဖက်ချင်မှဖက်မယ် BBC နားထောင်ချင်မှနားထောင်လိုက်မယ်ဒါပေမဲ့ငါပြောမဲ့တင်းကိုအကုန်လုံးကစိတ်ဝင်စားကြတယ်သဘောပေါက်ဒါဆိုရင်ဟိုဒီတင်းကိုဟိုဘက်ရက်ကွက်မှာပြောခဲ့ပြီပေါ့နော်အော်ဟိုဘက်ရက်ကွက်တင်မကောက်ဒီဘက်ရက်ကွက်မှာပါပြောပြီးသားပြီငါငါ့လုပ်ပဲလေဟိုလက်ခဲကလည်းကြားလိုက်တာအများတည်းလားကြားလိုက်ပြီတူတူပါလားဟာလေအေးပြစ်ရှိလားဟုတ်တော့ဟင်မမရုံကပြန်မလာသေးဘူးလားတမီးရုံမသွားဘူးကွမနေ့တည်းကလေသူ့တငယ်ချင်းတန်မြန်မာလေးကိုသွားတယ်
ဟိုတာလက်ချင်ရင်လေအိမ်ထဲမှာစိုးရွှေရှိတယ်စိုးရွှေလိမ့်စာမေးတာလိုက်သွားပါလားနေပါစီတော့ရေဟိုကျွန်တော်လိုက်မသွားတော့ပါဘူးကျွန်တော်လိုက်သွားရင်မမကြီးကျွန်တော်ကြောင့်စိတ်နှောက်ချက်ဖြစ်နေပါအောင်မယ်ဟောတာရေတာတို့မြောင်တော်ဘယ်လိုပြောမှန်းတော့မသိတော့ဘူးတတော်ကကိုထူးမြတ်နဲ့စန်းစန်းတို့ရဲ့တားဆိုတဲ့ကတားရဲ့ပုံမှာကိုတားရင်လို့သဘောထားထားတာပါတားကသမီးပုံမှာနည်းနည်းတော့စိတ်ရှိရမယ်သမီးကစည်းစားကြောင်လားလွဲလို့သဘောတော့ကောင်းပါတယ်တားသမီးကိုတကယ်ချစ်တယ်ဆိုရင်နားလည်နေရမှာပေါ့โอเคပါတော့ကျွန်တော်မမကြီးတကယ်ချစ်တာပါကျွန်တော်မမကြီးလက်ပြေးလေဘူးဆက်မကြိုးစားပါမယ်ဟေမင်းနဲ့အေးပြင်းတဲ့တရင်ကလေငါတို့ရက်ွက်ထဲမှာဓမ္မစရီခေါင်းလောင်းထက်တောင်ရေပန်းစားနေသေးတယ်ခေါင်းလောင်းကြီးကိုရွှေအောင်ငကားမင်းနဲ့ငကားတွေကရေအောက်ထဲမှာစီမီပူဇော်နေတယ်ဆိုတဲ့တရင်ထဲလဲစိတ်ဝင်စားဖို့ကောင်းနေတယ်ကွာကိုတို့ဆိုလဲဗျာဟိဒီမောဟမ်ကိုတို့ဆိုကိုတို့ဆိုကမမအေးပြူတိလို့လားအတိတာပေါ့အေးပြင်းတဲ့ငါမိန်းမနဲ့ကြောင်းနေပဲငဲတငဲချင်းတွေအဲအေးပြင်းကမနဲ့ကလေးကငါအိမ်ကိုရောက်လာပြီးတော့ငါမိန်းမကိုယင်ဖွင့်နေရည်မင်းရဲ့ချီးမွမ်းကန်းနေစူပါတော့ကွာ။ဒီစမောင်။ဟိုဒါဆိုဒေါ်တော်ပြောတဲ့ဟိုတံပြာမဆိုတာကုလူဆိုရင်မိမပေါ့။ဟုတ်တယ်လေကွာ။ကဲလာငါ့အိမ်လိုက်ကဲလာတော့။အောင်ကျွန်တော်လိုက်ရှင်ပါဘူးဗျာ။ဘာဖြစ်လို့လဲ။မမကြီးကကျွန်တော်စိတ်ဆိုးနေတာဗျာ။ဟိုကျွန်တော်သိရင်မမကြီးကျွန်တော်တွေ့ရတယ်ကွာချာမှာ။မကြီးကလည်းအဲ့လောက်လည်းမဟုတ်ပါဘူးကွာ။ဟိုကအပြုတ်ကြီးဆိုလဲရှက်တာဟောကွာ။မင်းချောလိုက်စိတ်ပြေသွားမှာကွာလာလာတော့မလား။အော်ကျွန်တော်မလိုက်ရေးဦးလားကျွန်တော်ချက်တယ်ဗျာ။မင်းရလကွာငါတယောက်လုံးပါပါတယ်ကွာဒီမှာဘာမှကြောက်စရာမလိုကြောက်ရင်လွယ်ရဲရင်မင်းဖြစ်ဆိုစကားဒီလိုကိစ္စမျိုးတွေကိုပြောတာကွာဒီမှာရငါမိန်းမနဲ့ငါနဲ့မင်းတို့ကိစ္စကိုတော်ပေးလိုက်လို့ရှိရင်မင်းနဲ့အီးပြင်းနဲ့တခါရဲ့ Okay ပါစုပြေတော့မှတော့ရောင်းပွဲသိမ်းပဲကွာပွဲသိမ်းပဲပြောနေကြကွာလက်ကလာလာကဲပါပါပွဲသိမ်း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 မိန်းမမိန်းမเอ๊ะดิมาเอ๊ะเลยไปละเฮ้ยเกดูว่าขนาดถ่ายออกแล้วอ่ะถ่ายอยู่ในพอตัวได้ล่ะอ๋อหึอ๋อเจอหิวโหยอ่ะไปได้มั้ยมาสิอืมเนี่ยแหละ EP เนี่ยตุยเอามาสุดแล้วจอกตีปาจริงๆเนี่ยสุดฮะไปแล้วก็เอาออกมาเนาะไอ้เหี้ยเนี่ยไต่ขาได้อกโหลไล่ไปอเมียนแล้วถีบมาส่งหาเลยแหละ
บ่เนี่ยเหรอเฮ้ตู่เล่ตะเมนลุกตัวราบ่ฮู้ล่ะบ่อูไล่ใส่ตัวนี่มาวะพี่ย่อเลยงาโร่เอ็งตาตะกาหลั่วเป็ดเนี่ยฮะหึหุบบ่าเลยฮะโหงาโร่เอ็งตาเลยเอ็งตาตะลุษิงอะแท้มาลุษิแม้ติอ๋อตะชิ้นสู่บิเตะอะเลยเอ็งตาบ่าเอ็งตาตะกาหลั่วบ่เป็ดมีอ๋องาเป็ดบ่าตะเมียมาเหรอเฮ้งาเอ็งตาเนี่ยเวตัวราเมียตัวเนี่ยเนเน่บ่าโจ้จ้องล่ะเลยเปียวบ่าล่ะหุบบ่าเลยงาเป็ดบ่าเอ็งตาแต่งเนี
เลยเสียใจจ้ะมั้ยจ้ะมาว่าอัจฉิเนี่ยอมงจ้ะเนี่ยป้าๆนี่ตะแช่ไปสิเลยเมอกั่วช่วยกองเองอมงอ่ะนี่อัจฉิออโต้ผิดตัวงาเปตนาทะผิดมาเว้ยสู้ยินเนี่ยกว่างาอลวยซะดามาซ้ําๆได้กองสู้อม้ายุทะผิดมางาจ้องนี่ดีอ่ะอ๋อไม่จ้องซ้ํามาเนี่ยกว่าเมียนดีกะเมมะมาอีเนี่ยตุ้ยดีสู้อ่ะเนี่ยเปียงซ้ําน่ะต้องมาบ่ล่ะกว่าตู้เบิกก็เจี้ยวไว้ปี้อยู่ เนาะพี่บอกมาแล้วว่าเนี่ยเอาไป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 เอา
တယ်ဟယ်လိုကြားလားဟယ်လိုကြားလားလို့အေးကြားတယ်ကွာဒီဘက်ကကြားတယ်ကွာမေးဘက်ကဟိုမကြားတာအေးကြားလားကြားလားမေးတာနဲ့တူဖုံးမေးရကုန်တော့မယ်ပြောဟေးသပယ်တဝင်းလင်းလင်းလာတယ်ဟမ်အဲ့ဒါဘာဖြစ်လဲဩသပယ်တဝင်းလင်းလင်းလာပါတယ်ဆိုဩအေးသပယ်မင်းငါဘာလို့ရမှာလဲကွာဟဲ့မေကိုစကားဝတ်နဲ့ပြောနေတာသေနာရဲ့အာမေဇကဝတ်ဒီပါဒီလုံနေနဲ့ကွာအေးရောအတိတ်ပဲကိုလူနာလဲအောင်ရှင်းရှင်းပြောကွာအေးထူးထူးရဲ့မမကြီးတယောက်ထက်လာနေလို့မျိုးပြောတာကွာဟမ်ဟုတ်လားအေးပြီးရပြီးရပြီးရအေးအေးဒါပဲကွာတုံတော့မလဲမလာရကဲကြားတယ်နော်မင်းမမကြီးတယောက်ထက်လာနေကဲမင်းတို့တော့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 ဖြစ်မှာမလားကွာမင်းကလည်းဖြစ်ပါတယ်ကွာမင်းမမကြီးကားကိတ်မှာတခါတည်းတောင်းမှလိုက်ဟမ်အဲ့ဒါမှမရရင်လည်းကွာကားပေါ်တိုက်ပြီးတောင်းမှကွာအောင်ရှုပ်ပါတော့ကွာမင်းသူ့ယုံကြည်ပါလိုက်ပြီးတောင်းမှကွာတော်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 မင်းလိုက်ပြန်ပါလားငါလိုက်လို့မရဘူးလေမကိစ္စမဟုတ်လေမင်းကိစ္စမင်းတောင်းမှရမှာလေဟောတော်သားမှာစာရင်ကောင်းမလဲတော့ကြတောင်းပန်လိုက်ကမှလူရတဲ့ပါထိုက်ရင်ဒုက္ခခါဘာလို့ရမလဲป้า
ောင်းပေးပါနဲ့ဗျာဒီပေါက်နဲ့လှုပ်သွားတာနော်ကဲခွေးရှင်းလင်းနဲ့တွေ့ပြီနော်ကုကြည့်လေးပါဗျာကုကြည့်လေးပါခလေးလေးပေါင်းပေါင်းနေသားကြာနော်ကဲတယောက်နေဆိုးသားကြောက်ကဲလည်းတော့ဆက်ဖို့ကောင်းတယ်နော်မိုင်းနေလေးကဲဆက်ပြရတော့ပါရတော့မယ်ဆက်ပြရတော့ရင်ပို့ဆိုးတယ်နော်ပြီးဆက်ပြရပေါက်ဆိုးတယ်လို့ပြောအောင်မယ်ခလေးလေးပေါင်းပေါင်းနေသားကြာမင်းတို့ရောက်ကိုမင်းသိကဲနေသမ်းပါဦးခဏလုံးရဖြစ်တာလဲဗျာစကားပြခေါ်ပြဘလို့ဖြစ်နေပြီဘသူကဘလို့ဆက်ဖြစ်တယ်ဆိုတော့ချင်းချင်းလေးတော့သမ်းပါဒီကောင်ဒီကောင်ကျွန်တော်မမတော့ကထောင်လိုင်းရောက်လို့ဗျာမင်း SP လားဆက်ရပါလားမင်းခေါ်ရင်တော့ပြောတယ်ဗျာဟာဘာပြောရလဲခင်ဗျာထောင်လိုင်းရောက်တယ်ဆိုတာမခွဲမရလုံးနေတာအဲ့ဒါကိုပြောတာဗျာမင်းတော့မင်းအဲ့လေကောင်ပဲကွာဟဲ့ဒီခင်ကထောင်လိုင်းခင်ဆိုတော့မရှိတော့ဘူးကွာတော့လက်ဆင်းတော့ကားပေါ့ဆင်းတော့ပြောနေရောမင်းမဆင်းရင်ခင်ဗျာတကောင်မမတော့ရောက်ဆင်းဦးဆင်းဘာအောင်လဲမင်းကမဆိုင်နေကွာအမပါလာတယ်မမလေးဒီဒီလေးဒီဒီစမောလို့ထောင်လိုက်ရေးပါလေတဲ့နော်စီထားပြီးစီကြဟိုဒီကမာကြီးလက်စိတ်ထက်တော့စီနိုင်မြင်လားထောင်လိုက်လည်းမရှိတော့စားပါလည်းမရှိတော့အင်းစစ်စီတော့ထူထူမင်းကောင်လိုက်ပြီးအရှက်ခွဲနေရလားအရှက်ခွဲတော့အားမရသေးဘူးလားမင်းကောင်ကမုန်းနေတော်စင်းတော့ဘူးဘူးလေးမစေတနာနဲ့ကာကွယ်ပေးရဖြစ်မှာပါ။မဖြစ်ချင်းတက်လို့ဒါစေတနာနဲ့ဝိညာဉ်ဖြစ်သွားတော့နားလည်ပေးလိုက်ပါမမရဲ့။ဟော။ငါ့ကိုလူလဲကောင်ကအထုတ်ပြီးပြီးအရှက်ခွဲတာ။ငါကကျေးဇူးတင်ရမှာလား။ဟော။အပြောမတက်တော့ဆဲတယ်လို့ဆိုရဲစကားမုံလည်းရှိတာပဲမမရဲ့။ तू ကလေမမအရှက်ကိုကာကွယ်ရင်းနဲ့ဟိုအရှက်ခွဲသူလို့ဖြစ်သွားမှာနေမှာပါ။မသိတော့ပါဘူးကြီး။အဲ့ကောင်ကြီးကလေငါ့အတွက်တော့ဂျိုးဆိုးပဲ။ तू နဲ့တွေ့လိုက်တိုင်းလေငါအမြဲတမ်းအရှက်ခွဲရတယ်သိလား။တော့တကယ်တော့ဒါလည်းတိတ်ဆိတ်မှုပဲမမရဲ့သူကမမရွေးချက်ရှိရှိနဲ့အရှက်ခွဲတာမှမဟုတ်တာမတော်မဆဖြစ်တဲ့အလွဲတွေပဲဟာ ਉਹ မလေးဟဲ့အဲ့မပါလေးရလွဲလဲလွဲနိုင်လို့ပါလေဟိုအင်းနော်ဟိုအရေးကြီးတယ်လေခိုးကိစ္စပါပါလေထက်လွဲလို့ပါတော့ဟိုငါတို့ပြူကြီးရလေ happy နဲ့ဂုတုံနေပါကျင်းလေဟဲ့ကောင်းပါလေနင်လည်းစကားပြောရင်လည်းဖောက်လာပြီနော်ဟောငါတို့မမဒီကိစ္စတွေဘယ်လွဲခံမှာမလဲဟဲ့တိတိကျကျလေးကိုဖိရင်ဖိနဲ့ဟိုတင်ပေးရမဟုတ်တယ်နော်မမဝင်တာယူမှာလေညီတို့ကလေနောက်ဆုံးတော့ဒီဘူးတာစိုက်တာပဲနော်ဟိုမှာဖြစ်လာတဲ့ဒေါသနေတော့ပေါ့ပုံကြောက်သွားမယ်ပုံကြောက်သွားမယ်ဟုတ်ဟဲ့ကိုလောကဘိုးထိုးမှတော့တော်ငေးကြီးငေးငိုင်နဲ့ပါလေအေးပြင်းနဲ့အဆင်ပြေလို့လားမမကျွန်တော်နားမလည်ပါဘူးမမရေအေးပါလေကျွန်တော်လည်းမမနဲ့တွေ့တာမြင်ရတော့ရဲ့ချစ်ဖြစ်နေတယ်တတိတော့နားလဲမှာပေါ့တားရဲ့
ဘာမှစိတ်မကောင်းဖြစ်နဲ့စိတ်ညစ်မနေနဲ့လောရရင်ပြောမမီတို့အေးပြို့လိုက်ပြီးရှင်းပြပေးမယ်နော်ရှင်းပါတယ်မမီရဲ့ကျွန်တော်ဘာသာကျွန်တော်ပဲစူးစမ်းပါမယ်โอเคဆိုပြီးဆိုတဲ့တရင်ကိုပဲကြားကျင်တယ်ကွာငါနဲ့ခိုင်နေရမင်းတို့နှစ်ယောက်ဘဝရှိရေးအတွက်တော့လုပ်ငန်းတစ်ခုထူထောင်ပေးဖို့စီစဉ်နေကြတာအေးလေမင်းကလည်းအကြံကြီးပြီးအကြီးသွားကြံမှာတော့ဒီလောက်တော့ရှိမှာပေါ့ကွာမတအပြိုကြီးဆိုတာအမှုပြုံကျဲခံလို့ဆစ်ရှုံးသွားတယ်ဂျပန်နိုင်ငံလိုပဲကွာသူတို့ကသူတို့တော့မနေပြုစုပြိုးထောင်နေရမတစိတ်ရှည်တီခမ်းမှရမယ်အော်ရှင်ပြည့်ဥမာဘာမှမဆိုင်ဘူးကလေးကနားမရှုပ်ရှုပ်အောင်ဒီမတာမမီတို့လူကြီးတွေအားလုံးကပြောပြီးဆိုပြီးနေပြီဆိုတော့တတော်လူငယ်ချင်းအမြန်လေးစောင့်ကြိုးစားကျွန်တော်ဘာမှစိတ်မပူနဲ့မမီတို့တာဝန်ထားဟုတ်ပြီလားเอดีมี่พี่พี่เนี่ยทุ่มแย่เนี่ยขมิ้นขําแต่จังละเนาะเออมิ้นโนแย่ๆเล็ดถัดจ้ะมิ้นโนเล็ดถัดพี่ยินพี่เนี่ยทุ่มแย่เนี่ยโรงงานนี้ทุกลงเสียชื่อดิอ่ะล่ะมิ้นโนด้วยซินละถ่าเนาะกูไข่นี่ตะมี้เนี่ยโหกองเลี้ยงตะมี้ပြောซะโลตะแกไม่ผิดปูสู้ยินตะมี้เนี่ยซันน่ะอู้ซ้าไปอ่ะมาบ่ตะแกโลไม่ฉิมนิดเต็มไปซ้าไล่ยินตะมี้น่ะเสร็จซินเย่มาเฮ้เฮ้มี่ยินฮะเลยใช่มั้ยถ้าเนี่ยตะมี้เนาะနင်တို့ကြောင့်ငါကောင်းကောင်းသိတယ်ဟမ်ဒီမှာမိရင်နင်နဲ့ငါသမီးစားဘဝတုန်းကလေသူတို့လိုပဲနင်အခန်းထဲမှာချိန်တွေ့ကြတာလေဟမ်ချိန်တွေ့လို့ကောင်းနေလို့ကြီးတဲ့နင်အဖေကြီးနဲ့မိတာလေနင်အဖေကြီးရှေ့မှာနင်ငါ့ကိုပြောချလိုက်တာလေအမလေးသူနဲ့ကျမတည်းကသမီးစားလဲဟုတ်ပါ့မလဲသူ့ကိုကျမချစ်လဲမချစ်ပါဘူးဆိုပြီးတော့နင်ငါ့ကိုဇွန်ညင်းခဲ့တာလေတော်သေးတာဗောနင်အဖေ၅ယောက်ခမကြီးကလူခဲ့တာကောင်းလို့နင်နဲ့ငါညားတာလို့မို့ဆိုရင်နင်ပြောပုံကငါအခုချိန်ဆိုထောင်ကြနေပြီနော်သူတို့တော့လူဖြစ်လာမှာမဟုတ်ဘူးကိုခိုင်ရင်ရှင်သမီးရှင်ဘာလဲရှောက်ပြောနေတာလဲအေးအဲ့ဒါသမီးရှင်မို့လို့ဒီလောက်ခဲပြောတာနော်ဒါတည်းခီးစီတွင်းညာများပြောလို့ရှင်သူတို့ကိုနီးပေးသလိုဖြစ်သွားမှာစိုးလို့ကိုခိုင်ဘာလဲကဲတော့ပါတော့တော့ကြပါတော့အဖေရဲ့အဖေသမီးကိုလင်းသိပ်ပေးစားခြင်းဟဟလာကဲဒီလောက်တော့ဖြစ်လာတာယူမဲယူမဲနော်ပြီးလို့ရှင်ကလေးတွေပြုံးကြီးမွေးပြီးတော့လေဖေတို့ရှင်မလာပြီးထိုးထည့်ထားလိုက်မယ်ပြီးရောเนี่ยเดี๋ยวไปสิทธิ์เนี่ยเนี่ยมาเนี่ยเอาแค่หมดอย่างโหดตะบี้มึงอ่ะโหชิมสไปค่ะแล้วซ้อมขึ้นแก่ในเคสอ่ะมานี่มาเลยพี่ตัวอ่ะนี่เคสอ่ะวินผิดชิมไปอ่ะเลยเนี่ยอ่ะเลยจี้สุไม่ตีแน่เปียงตู้อ่ะชักขวัญไล่ตัวผิดตัวอ่ะบ่อ่าง่ามาบ่าวอ่าตะแกแล้วชักขวัญอ่ะง่าเลยပြီးတော့သူလုံးလိုက်တော့မှကားပေါ်ကလူတွေအကုန်လုံးသိပြီးတော့ဘွမ်းစင်ဖြစ်ရတာငါပြီးတော့နေမဲစမ်းလိုက်ပြီမသိလို့ရှင်ရယ်လေဟမ်သူနဲ့ငါနေရယ်ဘာလို့လို့အမေတကယ်လဲဘာလို့လို့ပဲဟာအကဲပုံနေလိုက်တာပြောရင်နေစမ်းပါဦးနင်ကအဲ့ကောင်လေးလေဘာနားလည်းမခံနိုင်ကြရှိလို့လေပြီးဟာနေတဲ့ကောင်ငယ်တော့မဟုတ်ဘူးအေးပြေနှစ်ဖက်မိဘကလည်းသဘောတူကြပြီဒါဆိုတော့ဒီကောင်ရိုက်လိုက်ပေါ့ကောင်လေးကိုငါအကဲခတ်ရတဲ့လောက်ဆိုရင်ကောင်လေးကမစိုးပါဘူးရုပ်ကလည်းမင်းကလေးတွေကြိုက်မယ် SKB ရုံးนี่กันก้าวมาดิตะล้วยลุกตะกันขัดเด้เฮ้อ๋อตะล้วยไม่ลุกออกเนี่ยเตะไปไล่บ่เอ๊ะตําเมียนมานี่สกาอธิบายบ่าเลยอําเมเมปู่ยะเสร็จตัวดิโอ้ทุลุฟ้าเมียวเมียวนี่ล่ะเฮ้ลาๆๆเฮียล่ะไอ้แม่งาတော့ไม่พอเอ๊ะทุลุเอ๊ะน่ะเว้ยเม้งเจ้าเอี้ยปะเยอะนี่อ่ะอคุยับไปด้วยไอ้โหเม้มล่ะเด้เปี่ยวเลยเด้จนว่าม่าไอ้เสซูนี่ก็มาซื้อน่ะมาอ๋อเม้งอ่ะละกว่าเสซูลักษณะบ่ดีหลูเนี่ยดีหลูอ่ะตะไส้นี่มาหมกตาเนาะตําเมียมาเฮ้ห่อดิหลูยินนี่เว้ยหาอ๋อดิมาเฮ้ยอ่ะงาเนี่ยตําเมียมาเนี่ยตรงอ่ะเลยเม้งเนี่ยเอี้ยปิหลูเปียวเว้ยยันผิดไล่เปลี่ยนฉิไล่เว้ยเนาะเอี้ยพูดซะเนาะเอ๊ะชามนี่วะนะเอพี่อ่ะเนี่ยแหละดีโลกิส่ามิวสุดาดิเสร็จเนี่ยอလုံးไม่ผิดอูตะแมมงาเปลี่ยนแล้วมั้ยโหกิส่าเลยชื่อติโลเอ๊ะเนี่ยอ่ะเลยยกแกอีบาล่ะคุณรู้สอฮะเอพี่โตเต็มซ่าแล้วดิใส่ซู้ว่าอูใส่ซู้โลหมดป่าวโหกิส่าตะเกชื่อโลป่ะอ๋อใส่ไม่ซู้ยังแล้วปี้ด่ามาเว้ยฮ่าแกดูๆเอพี่อ่ะเปลี่ยนแล้วมั้ยเมย์ไลฟ์ปุ๊บไปล่ะเอ๊ะโหอย่าบาเด้ไม่รู้บ่าวโหอ่ะไม่อยากบ่าวเอพี่เอ๊ะเดี๋ยวทุๆ
อีพี่เอ็งเรมุ่งดีเทราบีนะบุ๋มเลยเยอะมาจะต้องได้บุ๋มไปไหมเนาะบ่ไปတော့မဝင်တော့တာမမရဲ့အနက်ဆိုတာမျိုးဟာနှစ်ဖက်ပေါင်းမှတရံဖြစ်ပြီးအသုံးဝင်တာမျိုးလေတစ်ဖက်ကပြတ်တောက်သွားမယ်ဆိုရင်ကြံတဲ့တစ်ဖက်ကဘလောက်ပဲကောင်းကောင်းသုံးဝင်တော့ပါဦးရှင်ကုံသမားလည်းအဲ့လိုပါပဲတစ်ဖက်ကဘလောက်ပဲအလံဖြူပြပြကြံတဲ့တစ်ဖက်ကပြန်ပြီးမတုံ့ပြန်ဘူးဆိုရင်အဲ့ဒါအချင်းမဖြစ်နိုင်တော့ပါဘူးကျွန်တော်ရှိတရားကိုအမှန်တိုင်းနားလည်သွားပါမယ်ဟုတ်သူ့ကိုစိတ်ဆိုးနေလို့လဲကျွန်တော်မှယူဘယ်တော့မှစိတ်မဆိုးခဲ့ပါဘူးကျွန်တော်နှလုံးသားမမရဲ့အတွက်ဆိုရင်အမြဲတမ်းအလံဖြူပြတ်ထားပြီးသားပါမကျေပြီနော်ဗာကျေရလဲဟုတ်တယ်လေဟိုကျွန်တော်အလွဲကြီးကြောင့်မမအရှက်ရခဲ့တယ်လို့အခုမမရဲ့အလွဲကြီးကြောင့်ကျွန်တော်အခုလူရင်ခံနေရပြီလေကျေပါပြီကွယ်ကျေပါပြီမိုင်ဟမ်မမယူကျွန်တော်ရှိတယ်ကျွန်တော်ရဲ့ချစ်ကိုမမကြီးလက်ခံပေးပါနော်ကျွန်တော်ရဲ့ဘဝမှာလေဟိုမမကြီးချစ်ကိုပြန်ရဖို့အရေးကြီးဆုံးပါခုလုံးလုံးစဲလေအဲ့ဒါအရေးကြီးတာရှိရဲ့ဘာများလဲမမကြီးဟိုနေလေခွေးချီအောင်တက်နေထားတယ်ခွေးချီနေအနေနဲ့လာလာလွဲချော်ခဲ့တဲ့စူပလိုက်ဟမ်အခုကြက်ကန်းဆောင်တို့ပြီးမင်းရပြီဟဲ့ဟဲ့ဟဲ့ကြက်ကန်းဆောင်တို့လည်းတော့မပြောနဲ့နော်ငါအချစ်တကယ်စစ်လို့မမကြီးအချစ်ကိုတကယ်ရတာဟမ်ဟဲ့ငါရေခုံတောင်အရှင်ပြေမတ်ကြောက်တိုက်ကြည့်လို့ရတယ်โอเคတော်ပါပြီမတ်ကြောက်တိုက်မနေတော့ပါဘူးကွာတော်ကြယူရရရွှေစိဖြစ်နေလို့မင်းနာကားနေအောင်မယ်။ဟာဟာဟာမင်းတို့တရင်လူပြောစားချေရ။ဟိုစန်နီတို့နေကိုပြောင်းသွားကြီးရဲ့။ဟာငါမပြောဘူးလား။နော်စန်နီကိစ္စအော်တိုငိမ့်သွားမှာပါနော်။ဟုတ်ပါပြီ။ဟုတ်ပါပြီ။နော်အရေးကြီးတာလေမင်းဘွေဖောက်ပြီးတော့ဟိုနောက်ထပ်ထပ်ပြီးတော့တောက်တရဲမလို့ဘူးပဲ။နော်အဲ့ဒါပဲအရေးကြီးတာ။ဟုတ်။အဲမင်းတို့အိမ်ပြန်သေးဘူးလား။ဟာဟုတ်တယ်ဗျာ။ငါပြရပေါ့မလို့။ဟုတ်မှာ။ဟေ့နေတော့မင်းနဲ့ဖ ያ နဲ့ဘာဆိုင်လို့လဲဟိုခရိုနီတတိနဲ့လေအခွန်ထားတာလို့အဝေးပါကွာဘာစတက်ထုံလဲပြောသမောင်ညာငါဖ ያ မှာရတရားသွားရှိမလို့မမကြီးနဲ့အမြန်ညပါလို့ဤပေါ့ဟာအဲ့ဒါပြီးသွားပြီအဲ့ဒီဆီကကြော်သွားပြီဟုတ်လားနော်အခုငါဖ ያ ကိုသွားမယ်ဆိုတာကမမရဲ့သားလေးနေမကောင်းလို့မမကြီးနဲ့သူဖ ያ ကိုသွားပြီးရတရားရှိမှာဟာမဟုတ်ဘူးလေဖ ያ ဟင်မင်းပြောတော့မမကြီးအပြိုကြီးဆို
ตาเลยอ่ะเบี้ยยောက်ล่ะอ๋อคลีเดียวไม่มุซุมัยนี่มาบ่กว่าอ่าตังเงินจิไม่ต้วยห่าวจิจิไอ้เมียติรอไม่หลบบ่านะกว่าไอ้จิอ่ะบลาวไปเซ่บ่มวนเนาะอ๋อตะตรีอ่ะมาเว้ยกว่ามันบ่ายเปาะเนี่ยแหละเอานะบ่เปาะนี่ล่ะเลยมะม่าอย่าตาเลยสู่ว่ามะม่าอีอัจฉิตอคุยเลยจักบ่เปาะดาอ๋อคุยเปาะล่ะบ่ายเปาะนี่มันตลอดๆมันไม่เปลี่ยนตลอดๆไม่รู้เอ๊ะดีกว่าตะคาล่ะตะมิวไม่ย้อนอ่ะกว่าแม่ไม่อยู
ตาลีเจเนตกว่าตะตวาบ่าวอีเยแก้ตัวอีเจนทีนี้พี่รอโยคะเนี่ยเกินไปจ้าบาสิตาลีเจเจมาบาสิอนา96ปาเกินมาสิเบอันเดียเกินมาสิตาตุตาตุตา ဒီဆိုရင်ခွေးကိုခွေးလောက်ပဲရှင်းတင်တာပေါ့ဟာဟင်ဘာပြောလဲနှစ်ဘာပြောလိုက်တာလဲခွေးကိုခွေးလောက်ပဲရှင်းတင်တယ်လို့ပြောတာလေမမခွေးကိုရရှင်တော့ခွေးအတွက်စိုးရင်ရတာနဲ့စိတ်ဘူးရတာနဲ့ခွေးအတွက်ဂယုစိုက်ပေးရတာနဲ့ဆိုတော့မမဟုတ်ကြည်ရကျွန်တော်စိတ်တွေပဲလုံးလို့ပါဟုတ်မမမမလည်းရ ကျွန်တော်ပြောတယ်မှာပါမှာပါနေတယ်။ဒီမှာနောက်ကငါတောင်းလို့နင့်ဘယ်တော့မှခွဲလို့မပြောပါနဲ့။ဟုတ်တယ်လေ။ဂျက်လဲတက်ရှိတယ်ကွာ။မင်းလုံးငါတို့လည်းတက်ရှိတယ်ကွာ။အတူတူပဲမလား။ဟုတ်ပါဘူး။ကျွန်တော်မသိလို့ပြောခဲ့ရပါ။ငါ့ဆိုကျွန်တော်မပြောတော့ဘူး။ဟာကျွန်တော်တော့ဂျက်ဖြစ်ရှင်လား။ဘာဖြစ်ရလဲ။ ဟုတ်တယ်လေတတိတသာဝါချင်းတူတူတော့ဇက်ကမမရချစ်ကိုရတယ်ကျွန်တော်ကြောက်ပါမမရဘူးမင်းရလဲကွာအခုလည်မင်းနဲ့တို့เนี่ยဘာဖြစ်နေလို့လဲဟိုမင်းနဲ့တို့เนี่ยဟိုခိုးခိုးနေမယ်လေဟာတတိကွာမိုင်းနော် ดูจีบิ๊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 บิ
ตะหลอกเปียวเนี่ยไม่รู้ดันนกไม่รู้นกเนี่ยนกเนี่ยนะไม่ตะหมายเหรองะอมุนกดันหน่ายดะกูมาบิเนี่ยแม่งาติดตาเวตุนยาเกยซ่อเนี่ยอายุเปียออกล่ะกูก็ลอกบาละเน่พวายอยู่ติดาติดาเอ๊ะมายายละหน่ายละเอาสิกูหม่องเปียพวายดิเนี่ยนกเนี่ยนกบ่ซุบิขันเลยมาติดาเป็ดบ่เลยบ่เอ๊ะเนี่ยพวายอ่ะเปียเยชูเนี่ยตะหน่ายละเราสิคู่ซอเยชูกันมาลีเพ็ดนี่ล่ะจ้อเปียมีละอพวายอยู่เฮ้สิบ่าวอพวายเนี่ยมั่นน่ะเปียละหน่าเ
Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn.
မလီတိတ်လေအကြည့်ဆိုင်မနေကြနဲ့ဦးနော်ပန်ဝင်းညင်ရှိတဲ့ရဲ့နေတော့နေရောက်ခဲမဟုတ်ဘူးစင်စင်ညင်ညင်နေကြရိုးလိုက်အကောင်းလည်းဖြစ်တော့ဝိုင်းစကားမစကားလေငါတို့အုပ်စိုးတင်တက်မှာကလေးအခုလိုပဲနေလာခဲ့ကြတာ तू อ่ะမသိလို့ပြောတာပါဟာလက်စိတ်ထဲမှာထားမနေပါနဲ့ပြီးတော့မမကြီးကအပြိုကြီးစော်စည်းစားကြောက်နေလေဟိုအဲ့လိုပဲရှေ့မကြည့်နောက်ကြည့်ပြောတတ်တယ်ဟာဆိုယူနေရာသူညီမအရင်လေအကုန်းညီမရေခောက်ကောအဲ့လိုပြောစရာလားဟာအေးပြီးတော့ तू ပြောတဲ့စကားဟာငေါလတိတ်ကောက်ထိပါလွန်းနေဟိုနင့်ကိုချစ်လို့တဝင်တွေ့ရဲလို့ပဲသဘောထားလိုက်ပေါ့ဟာငါတော့လေသူ့အပြောဆိုအမြဲခံရလို့ရိုးနေပြီဟာဟိုငါတို့တိုင်တော့လေဟာ तू ပေါက်ပေါက်ဖောက်တာအမြဲခံရဟဲ့ true နေမမိုက်နဲ့ပတ်သက်လာပြီဆိုရင်တော့တော်တော်တိခိုင်နိုင်မှာရမှာနော်ချစ်တော်လည်းနားလည်းပေးရမှာပေါ့မာနေပါ့။ဟုတ်ပါ။နင့်ပြိုကြီးလာနေပြီလို့ငါနေတော့မယ်နော်မိုက်ကျွန်တော်စစ်ဆိုးနေရလားဟင်မိုက်မျက်နှာကြီးစူပုတ်တိုင်းမလာပဲနေလိမ့်မယ်နော်နေလောက်ပြောင်းလိုက်ရုံနိုင်ပါဦးမိုက်ကျွန်တော်တောင်းပန်ပါတယ်ဗျာကျွန်တော်ဆိုးယူနေရလေတနက်မှကလေးကအခုလိုပဲစားနောက်နေကြမလို့ပါမမိုက်မကြိုက်ဘူးဆိုရင်နောက်ဆိုကျွန်တော်ဆင်ခြင်မယ်လေနော်အာမိုက်မိုက်လမ်းလျှောက်ထားမယ်ဆိုတော့လေလားအာမလျှောက်ချင်ပါဘူးမမိုက်ကျွန်တော်ကြောက်ဘူးတာလေအငယ်ရီယာပဲစိတ်ဆိုးစိတ်ကောက်တတ်ကြတယ်တဲ့။အေးအခုကမမရကြီးဖြစ်ပြောစိတ်ဆိုးစိတ်ကောက်နေတယ်။အခုပြတဲ့ကိစ္စမှာလည်းမမရဆွဆွတဲ့လူကျွန်တော်တော့ဆွဆွခံရတဲ့လူ။အေးဒါတော့မှဆိုးယူမော်လို့နော်။အေးဆိုးယူနေမှာတခြားမိန်ကလေးဆိုမမကြီးရမ်းစိတ်ဆိုးမှာ။ဟာဆိုးနေလဲဆိုးပေါ်မတက်နိုင်ပါဘူး။ဟာလေ။မင်းကမကျင်နဲ့လို့လား။ဟမ်။မကျင်နဲ့လို့ပြောတာမဟုတ်ပါဘူးမမကြီးရဲ့။ကျွန်တော်ကမမရတစ်တနေတယ်လို့ပြောပြတာပါ။မမကြီး။ကျွန်တော်မမရအရန်ချစ်တယ်ဆိုတာမမတီးထားတဲ့ဟိုရေရှည်မှာဗာမုတ်တဲ့ပြဿနာလေး ਨੇ ပြဿနာအကြီးဖြစ်လာမှာစိုးလို့အမသူနားလဲပါတယ်သူကလည်းမင်းကိုချစ်တဲ့စိတ်နဲ့တဝင်တူကြီးဖြစ်သွားမိတာပါတကယ်ပြောရလို့ရှင်သူကလည်းသူ့နဲ့အရင်နှီးဆုံးလို့တန်ရုံးစင်ရှိဆုံးလို့ပြီးတော့သူ့ဘုံမှာနားလည်နိုင်ဆုံးလို့ဘုံမှာရွှေ့ပြီးတော့စိတ်ဆိုးစိတ်ကောင်းလို့မိတာပါအဲ့လေတို့ချင်လို့ဖြစ်နေပြီလေကျွန်တော်နားလဲပါတယ်မမကြီးရဲ့နောက်ဆိုရင်တသက်လုံးနားလဲပူရင်းနဲ့ယူမိချချစ်သွားမှာပါနော်မိုက်လည်းရောက်ထွက်မယ်ဆိုတော့တော့လေကျေးဧတာလာမိုက်ဟင်မယားတို့ဘာလို့မလို့လဲ။အော်လက်ချောက်ထောက်တာခေါ်ပါမယ်လေ။သူ့ကိုလည်းကြောင်းရင်ပေါ့။မယားသူ့မခေါ်လို့ရဘူးလား။ဟင်။အော်ထူးထူးရဲ့။သူ့လည်းတက်ရှိတော်ရပဲလေ။တို့တွေပြင်ထွက်တယ်လို့ထွက်ချင်ပါဘို့ဟုတ်ဘူးလား။ဟုတ်ပါတယ်ဟုတ်ပါတယ်။လူဆိုရလေ။ဟဲ့အရာဘူးလို့လေ။ဟုတ်ကဲ့။အားမအဆင်ပြေတဲ့ပြေးသွားရမှာပေါ့။ကိုကြော်လေရန်ကုန်မြို့ကြီးမှာလူကြီးရဲလဲတိုးပွားလာကားတွေအဆောက်အုံတွေဆက်ယုံလို့ယုံလို့လဲများလာတဲ့ခါကျစီဝဲလေးကလည်းမလက်ဆက်တော့ဟုတ်တယ်မဟုတ်တာပေါ့မဟုတ်တယ်တက်ဟောတက်ဟောဘယ်လိုလုပ်လိုက်တာလဲကိုကြော်ကိုဘာရေပုတ်ပြီးတော့ဖတ်ပြီးသွားတာတို့ကလည်းကားတွေကဖြတ်နေတွေ့တာဟုတ်တယ်တက်မော်တော်ကတိုက်ရင်သေးတယ်နော်ခွဲတယ်ခမရတက်ကပုံရေးကြည့်တယ်လာပြီးတော့ခမရသေးရွေးတော့ထောင်းချမခံနိုင်ဘူးဟုတ်ပါဒီမှာခွဲလက်တက်ရှိတဲ့တော်ကလူလက်တက်ရှိတဲ့တော်ပါပဲအတူတူပဲအစင်းတိုင်းမခွဲရပါနဲ့အော်အရေးတယ်ခွဲရှိပုံကလည်းလာတွေ့နေကြမှာပဲမပြောတော့ပါဘူးမပြောတော့ဘူးဟမ်
ဘလို့အယူတွေနဲ့ဒီနေ့လာတွေ့ရမလို့ကားဆွဲမှာကောင်းပါ့မလားတမျိုးလာဖြစ်တော့ပါသေးတာလေးကန်တီပြလို့တာပေါ့မင်းရလဲနော်ခွေးလေးတကောင်တာဖြစ်ရှိအောင်မထိန်နိုင်ဘူးရက်တာတစ်ခုဖြစ်သွားလို့မင်းလွယ်ဦးမလားပါတော့မလားမင်းတနေ့ဒီလိုခွေးဆက်ခင်းလာလိမ့်မယ်ဆိုတော့ငါတို့ကချိုးတွက်ပြီးသားအေးပညာရှိတို့တွေးကြည့်ပြီးပြေးကြည့်တာကတော့မှန်သေးတယ်မဟုတ်ရမိုက်ပါဘွာတကယ်တော့ငါပုတ်ချစ်သူပြည့်အမိခံရအောင်တတ်တတ်ပဲနော်အဲ့ဒီခြေတော့ဘယူမဆိုင်ဘွာငါအဲ့ဒီခွေးတော့ဘယူမဆိုင်အဲ့ဒီခွေးတော့တော့တမိုးထားတဲ့တာဘွာဘူးတော့ဘွာငါဘွာဘယ်လိုပဲစဉ်းစားကြည့်တာဟုတ်ခွေးတော့တံမိုးမရှိတဲ့ဘဝပေါ့ကြီးတာကြီးတာနော်အခုတော့ငါပြစ်ကမင်းတို့လောင်စရာဖြစ်နေတာဟုတ်လောင်တာမဟုတ်ပါဘူးကွာအခုမင်းပြစ်ကလေဟဲ့လားစင်ကြတော့စီးကျင်တယ်ချွန်းကြတော့မကင်တတ်ဘူးဆိုလို့ဖြစ်နေဒီမှာတကယ်ချင်းရမင်းအပြူကြီးကိုကြိုက်ရင်တော့အပြူကြီးတွေရဲ့အထာကိုတော့နောကြီးအောင်တိထားရမှာပေါ့ကွာအပြူကြီးတွေဆိုတာလေအနစ်နစ်အလားလားစူဆောင်းထားခဲ့ရတဲ့သူတို့ရင်ထဲကအချစ်တွေမြဝေပြရမယ်လူမရှိတဲ့အခါကျတော့သူတို့ရဲ့တူတွေတူမတွေဒါမှမဟုတ်ရှင်သူတို့အိမ်မှာရှိတဲ့ခွေးလေးတွေကြောင်လေးတွေအပေါ်မှာသူတို့ရဲ့အချစ်တွေအကုန်လုံးပုံအော်ပြီးပေးတတ်ကြခုနကဒီလိုပဲလေမင်းမမကြီးရတယ်အဲ့လိုပဲသူ့ရင်ထဲကအချစ်တွေကိုဟာသူ့အိမ်မှာမွေးထားတဲ့ဟိုခွေးလေးချက်အကုန်လုံးပုံအော်ပေးလိုက်ဒါပဲလေအဖေကဒါပဲဖေအခုသူ့ရှိသူငါတလုံးရှိနေပြီလေအဲပေးချင်ပြီးငါတောက်ထော်ပုံအော်ပေးရမှာဟောကွာဟာလေမင်းပြောချင်တာမမကြီးငါ့ကိုတကယ်မရှိဘူးလို့ဆိုလို့ချင်တာလားဟာနို no ငါအဲ့လိုမဆိုလိုပါဘူးအချစ်တွေတန်ရောစင်နေဆိုတာငါတို့ဘဏ်တစ်ခုကနေတခြားဘဏ်တစ်ခုကိုငွေလွှဲတယ်လို့မျိုးဟိုချက်ချင်း transfer လုပ်လို့လွယ်တဲ့အရာမဟုတ်ဘူးလေဟုတ်တယ်မလားအဲ့တော့ငါဘာလုပ်ရမလဲဘာလုပ်ရမလဲဆိုတော့မင်းစိတ်ရှိတီးခံလမ်းကြောင်းမှန်ပေါ့ကွာအယူကြီးကိုရှာတာမလွယ်ပါလားကွာဟာအသက်ကြီးတော့တနည်းသာသူကမင်းတဲ့ကွက်ပူရှူထားမှတော့ပြီးကြတယ်ကွာရှက်အေးလို့ရတယ်။ပုတ္တလေးလည်းအဆိုင်ပြေပြီးတော့အိမ်မှာပုံလာတော့အုံမခောက်ဆက်ချက်တယ်ဆိုတာပေါ်လာ။ဟေးဟေးမင်းခောက်ဘူး။အခုတော့အလုပ်တွေရှုပ်နေလို့ပါ။အမေအလုပ်တွေရှုပ်နေရလားအရှုပ်နေလို့ရလားမမပြောတမ်းအပြုတ်လေး။တကြီးမငယ်တဲ့ကြီးကြောင်မကောင်းကြောင်မကောင်းအိမ်နဲ့တော့ဓာတ်ပုံတက်လာအောင်နော်။အဲ့တည်းမှာပြင်းစက်တော့အားလား။မအားပါဘူးရှင်။အဲ့ညနေလေးလာလို့ဆိုင်ကတော့ပြင်အောင်နော်။ပြောမဲ့တာပြောတာပါကွာငါလည်းအခုတလောအားတာမဟုတ်ဘူးငါတို့ဌာနကလေခွေးလေးခွေးလင်းရှင်းလင်းစီမံချက်ကိုကောင်းတဲ့ပေါ်နေတာဆိုတော့ငါမျိုးနယ်ဆုံးရက်ွက်ဆုံးရှောက်သွားနေလူဖက်ဖက်ကိုမောနေတာပါပဲကွာဟိုကုလို့ဆိုဟိုခွေးလေးခွေးလင်းလို့ဘလို့ရှင်းတာလဲအစိတ်ကျွေးပြီးရှင်းတာပေါ့ကွာအစိတ်ကျွေးပြီးရှင်းတာဒီလိုပါအစိတ်ကတ်ထားတဲ့အမေသားတော်ကိုခွေးလေးခွေးလင်းနေပေါ်တဲ့ရက်ွက်တွေထဲမှာညဘက်ဆိုရှောက်ပြထားလိုက်တယ်အေးမနဲ့ကြတော့အမဲသားဆုံးကိုစားမိပြီးတည်နေတဲ့ခွေးတွေငါတို့ကလိုက်ကောက်ပြီးပစ်လိုက်ကြပါဘောကွာခွေးလေးခွေးလေးနေပေါ်တာမကောင်းဘူးကွာလူတွေတော့အနေရှိရဲ့ဘာလဲခွေးခွေးဆိုစကားထင်မပြောနဲ့ဘာဖြစ်လို့လဲအမကြီးဆိုင်ခွန်လိုက်မယ်နော်အမရရလေကျွန်တော်အခုလိုလိုလေခွေးကိုအစိတ်ခတ်ပြီးတက်တဲ့နီးဦးသာခမောက်မေးရနဲ့ကြားသွားရင်လေမိုးပြီးတော့ပါနော်ဘာဖြစ်လို့လဲကွာဘာဖြစ်ရမလဲသူကခွေးရှိပုံကိုเออคุยคุยแล้วขอเราไม่ใจรู้ถ้าสมมุติขอมาตั๊กสีตัววาแหละตั๊กสีตัววาอืมจั่นๆประมาณกว่าตู่บอกละหุล่ะเว้ยกว่าမဟုတ်ပါဘူးကွာမင်းစရာနေငါးလိုက်တရှိခွေးလာတော့ခံလိုက်လို့ဟုတ်တာပဲဟိုငါအခွေးငါပြီးတော့ပြန်ပေးဖို့မေ့နေရဟာ
你们没准不要来呢 ，sorry 了。阿奎呀，别唱那汤圆嘛，那我们低调哈。你呀，爸比爱爸没你啊，姐妹。你那用我啷么教了嘞？教了嘛？教了呢，先接一遍喏。明天我用啷么教？那也是，你顾得了吗？还冷？我冷不冷？还听哪哪教哩？哦，哪把手？这边了吗？哪里去？真学学的。哦妈，这都骗了我。好，猪猪，哎猪猪，我提供你不露面骗你了，没听懂？妈，猪猪啊，没骗我哩。好的，都我亏你那边找我。哼，这样了哩，猪猪掉了，妈应该帮我，本来就歪呢，对不对？哦，这他妈你也得没有。妈要嘞。这刚来没变，这苦了，这苦呗，修了没修？妈妈耶，妈妈耶，妈妈耶，妈妈耶！嘿，苏雨，俺俩不在那边嘞，在嘞，在，爸爸在嘞，没在。这把皮带你们也不要噻！拉你拿满来不要你，可是拉尿得着你，三年三年嘞！皮呀皮呀！昨天那我们一点开的，吃米要了都，这个啥吃米啦的？是。嗯，得加点牛肉嘛包，所以叫他们吃肉包，阳光老啊。OK， 其实都还是。你哪来表里？哦，哪把手？他那里的声音旋旋的。哦，妈，这都骗了没？兔兔，妈，兔兔我看不来，那妈你放在边吧。阿罗来买酒哩，是罗来买。是罗伊买。哦，酒。哦，到哪一块老家了嘛？古鲁鲁山有哪块地？看了。好嘛。看了罗的。哦，波特是老外。嗯。哦，就那块了嘛，妈妈一边呢是没边路，波特是当路来了，哪来的？路上嘛。对啊。妈妈，妈妈，好着，我在南湾那边买的。呀呀呀！阿片嘛嘞，我用嘛搞我，那你用嘛搞嘞？这猪嘞，猪都阿爸用嘛路嘞？你可那表还没讲好啦？到哪一块了个？波特是哪块的？说哪里？啊，妈呀嘞！哎呀，阿片路嘞，猪都阿都阿都波特是到不得地话路啦。哎，
အမှန်တကယ်အဲ့လိုဖြစ်တင်တာဟေ့အခုတော့ဘာမှမဟုတ်တဲ့ငါသားလေးချက်အတိမရှိတဲ့ငါသားလေးချက်ကိုတင်းကအစိတ်ကျွေးပြီးတတ်တယ်လေဟာမမရလဲအတိတ်ပဲမရှိရတူတူကချက်ကိုဘာလို့တတ်ရမှာလဲဟာမနာလို့လို့ပေါ့ငါချက်ကိုအလေးပေးတာဂီယူဆိုင်တာ तू ကမနာလို့ဖြစ်နေတာ तू ကချက်ကိုမုန်းနေတာမဖြစ်နိုင်ပါဘူးမရလုံးဝမဖြစ်နိုင်ဘူးဟာဖြစ်နိုင်တာမှတိတ်ကိုတိတ်ကြတာပေါ့ချက်နဲ့ပတ်သက်ပြီးတော့ငါတို့နေ့ကအမြဲတမ်းစကားများပြီးရန်ထစ်ရတယ်ပြီးတော့ဒီနေ့ငါရုံကပြန်လာတော့လေ तू ချက်ရဲ့နောက်ရင်သားမှာတွေ့ငါကဘာလုပ်နေတာလဲလို့မေးလိုက်တော့ဘာမှမဖြစ်နိုင်ဘူးပြီးတော့သူ့စီရလေပိုသက်စီနေရငါထပ်ပြီးတော့မျက်စိပြစ်တာတွေပြက်ပြီးထွက်ပြေးသွားတယ်ကဲအဖေကရှင်းနေတာပဲမမကြီးသူထုတ်တယ်တခုမှမဟုတ်ဘူးခုကတော့ခိုးပါလို့ဘယ်ဝင်ခံမှာလဲလူလောက်မှအသိဉာဏ်ရှိတဲ့ခွေးကိုမင်းမလို့အစိတ်ကျွေးပြီးတက်ရဟမ်ခွေးလောက်မှအစင်တမ်းရှိတဲ့ကောင်မမကြီးမမကြီးစကားကတော်တော်လုံနေပြီကျွန်တော်မလုပ်ဘူးဆိုတာဖះရှိမှကျွန်တော်တက်ဆဆုံပြီးကျွန်တော်ကျင်ရဲတယ်ဟမ်မင်းကွာစကားကိုအခွန်မဆောင်နဲ့ဘလောက်လဲမပြောပါနဲ့အဲ့ဒါဆိုအဲ့ဒီနေရာချက်လောင်နေတယ်မှာမင်းပါကိစ္စရောက်မင်းစီကပိုးသက်စင်းနဲ့ဘာကိစ္စရလဲမင်းမလုံဆိုမင်းမအဖြေရှက်မှာဖြေလေကျွန်တော်ဖြေနိုင်ဦးမမအဲ့ဒါကျွန်တော်ကြောင်းတော့ကျွန်တော်ပဲမမကြီးထင်းဆိုတာထင်းတော့ဗျာဒါအဖြေပဲပေါ့အဖြေကရှင်းနေတာပဲမင်းထုံးတော်စီမှာခွေးကိုအစိတ်ကြီးသက်တဲ့ဒီကိုမင်းနေတယ်ပြီးတော့ကုံစုံတိုင်းမှာပိုးသက်စင်းကိုဝဲတယ်ပြီးတော့ချက်လေးကိုအစာနဲ့ရောကျွေးပြီးတတ်တယ်ရှက်ဖို့ကောက်လိုက်တာကွာမင်းလိုအောက်တန်းသားစိတ်ကြက်ရှိတဲ့လူကိုယုံကြည်ပြီးပြန်ချစ်ပြီငါအမှားတော်ပြီမင်းနဲ့ငါနဲ့ဆက်လက်ဒီနေ့အစာပြတ်ပြီမမမမကျွန်တော်လည်းပတ်သက်ပြီးအယုံကြည်မရှိတော့ဘူးဆိုရင်တော့ကျွန်တော်မမောက်ချက်တဲ့အချက်ကိုတော့အကျိုးမဲ့ယုံကြည်ပေးပါအဲ့ဒီခုကျွန်တော်အလေးနဲ့တောက်ဆိုတာဒီအစင်ငါ့ကိုအန်တီခေါ်စရာလားခင်ဗျာဟာမလာတာပါဟာမစတော်ရလားမိဖောင်းမှာရမ်းများနေပြီနော်မမရေကျော်အမမမရေဒီကောင်ကျွန်တော်မမတော့ဘာလဲထောင်းလာရေးလောက်လာမင်းရလဲနော်ခွေးလေးကတော့ဖြစ်ရှိအောင်မထိန်နိုင်ရက်တာတစ်ခုဖြစ်သွားပြီမင်းလွယ်ဦးမယ်哭起来ဆူဆွဲကောင်းတမီးတန်လျာဆိုတာအခုတို့ပွားစီတယ်တမီးရဲ့ရင်ရင်ကလည်းအေးတဲ့မင်းကဗိဓမာဆန်းနေသေးတယ်စကားပြောတာပဲကွာလူရင်းတူရင်းပြောစမ်းပါဒီမှာအေးပြီထူးထူးကချက်ကိုအစိတ်ကျွေးသက်တယ်ဆိုတာဒါပဲနည်းနဲ့မှမဖြစ်နိုင်ဖေဖေယုံလည်းမယုံဘူးကွာဟုတ်ပါတယ်အေးပြီရဲ့ငါတို့ဌာနကလည်းအခုရက်ပိုင်းတွင်ဒီမြို့နဲ့တဝိုင်းမှာခွေးလေးတွေရှင်းလင်းနေတာဆိုတော့ငါတို့ပြစ်လိုက်တဲ့အမဲသားတို့ချက်စားမိတာလည်းဖြစ်နိုင်တာပဲโอ้ตุ๊ตะเกมะหลบพูโซโลชินแหละตุ๊ตะเกมะหลบตาโอ้อาจารย์เป็ดจะไข่ๆลงๆปี้หน่อยอ่ะมาป้ออะ
ตะมาตัวอ่ะตัวเปียวไหนไหนมาเปียวไหนไหนงาก็တော့เนเนี่ยทุทุเนี่ยกูတော့ไปซ้ํามาပဲเนาะဒီမှာအေးပြီနင်တို့နှစ်ယောက်အတွက်ငါနဲ့ထူးမြတ်တဲ့ကအလုပ်တွေကိုစီစဉ်ထားပြီအဲ့ဒီလုပ်ငန်းတွေကိုတော့ဘာတစ်ခုမှအပြည့်အစုံမခံနိုင်ဘူးဒါပဲ ဟဲ့အတူတူမင်းမလုပ်ရင်လည်းမလုပ်တဲ့အကြောင်းကိုချက်နဲ့လက်နဲ့သတ်သိနဲ့ရှင်းပြမှာပေါ့ကွာ မလုပ်ဘူးဆိုတော့တခုနဲ့တော့မင်းဖိမ့်ငင်းလို့ရမလားဟုတ်ပါတယ်တားရဲ့အပြက်ပြက်ကောင်းတက်တက်ကောင်မှမယ်ငါမင်းတို့အမှန်တိုင်းပြောစမ်းပါဖျောက်သူကိုမင်းလုံးရတဲ့ကမလဲရှုပ်ပြင်းနေပြီနော်ရောဟိုမင်းကလှုပ်ရသေးတယ်ဆိုတော့လှုပ်ရစမ်းပါတော့ကွာသူတို့ရဟိုမမအေးပြီလေမင်းကိုယ်တိုင်သွားပြီးမရှင်းပြခြင်းဆိုလဲမင်းကိုယ်တိုင်ငါသွားရှင်းပြနော်မင်းဘယ်လိုလုပ်နေပါနော်ကွာဟိုဘက်ကမ
没要家母的，啊，阿老没把嘛当地要回来了，没么路没设备你来的，没么设备你哪设备过来呀？对，但今朝阿老不漂亮，今朝下午家今朝当地去的，哦，阿老把偏西街路去你家来不？哎，跑一把去，跑一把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 ，喏，跑一把，喏，他们，哎，嘛，跑一把，跑一把，没偏西街飞干嘛？你要是你不会来，不会挂。 不会嘞，不会嘞，把咱弄了嘛。啊，啥人？喏，啥人？俺先别嘞，俺另外把那个把老皮。哎，不要，不要，有点太抱怨了，大爷。我的老啊，不送到俺几楼去，多少啊？来我们那个会啥看病路？我爱搞你那个，我偏来没我。哎，给好好把皮，好把皮偏来那个他个了。哎，不会包了，把啥皮嘞？给标包。不会包了，压了不过。哦，压了都对了不？压了把皮的啥标啥嘛面？ 哦，不要嘞，伢佬不会来呢，你不会来了，来么不要我。俺们家大爷，妈没有表要包。那没表嘛，小路。哦，没啊嘞，俺大路没表啊，我先定哪家了，没先定哪家了，先那边没过。我看看我你家怎么样？哎呀，我哩，不会来，不会来，把身高十十表的嘛。哦，别在那别在那里啊，我，俺没人修多嘞。哎，没人是吧？俺够够你嘞。要没人家那边，俺把皮带来路没嘞，俺不会包你路了，表来嘞。 哎，哎呦，多那边哟，不会表现呢。哦，我的事呢，我是呢，叫人表的。哎呦，俺也没给那要要过，我的事呢，我是呢，外来那不？哎，比如俺，我所有事都比如，明星当官的这些个，俺不当呢。哎，所有啊，这些个多一点钱嘛，俺在干的不是事呢，哎。哎呦，俺退了呢，我没搞你干的多事。 哎，阿弟，妈又回来了，别在那撇着了呗。哦，好，他的妈瓜，明天来收一下，一边没，先别来背你那个，我操！他要来背包了，现在要有，这个老妈妈一天都没洗澡，老闷了。给，不如嘛，老妈妈，喏，阿刚子嘛的，每户妈妈就面弄端一把手的，拿面来。哦，我包，我包，我包，看好家表，哎，没背了，端面来着。 妈妈，妈妈，在哪里搞我妈耶？看你爸，你熬来你老些的呢，你那俺那在那比完，妈妈不得在家，叫我们睡了。妈妈把叫妈不睡了，知道吗？不要在些，妈妈。啊？好的，妈妈。妈妈，我今天不叫妈睡嘛，今天好妈妈睡嘛，妈妈在家先做嘛。太搞，你哪里搞妈妈？养哪里的？有，妈妈在那八角多没？九了嘛，九不是了，妈妈，妈妈我不叫妈睡嘛。太搞了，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 太搞
ไม่ยาเราไม่ยาเราจะมาเอาแต่กากรอบไปหรออ้าไม่ยาเราไม่ยาเราจะมาเอาแต่กากรอบไปหรอไม่ได้ดูเย็นหรือเปล่าอ้าเอามาเลยตลอดเลยตลอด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 ตลอ
ทำยังที่เดี๋ยวมีแม่มาผมยาวเลยไอ้เจ้าก็ได้ขนาดผมไม่ต้องสนิทเลยน้องเชื่อใจอะไรลุงเล่ยมังดูมังมีอะไรอ๋อเจ้าก็เลยย้อนมาเล่ยเป็นมังนี่จ้าเนี่ยเล่ยเป็นมังนี่นะที่ไหนให้ใครมังกูมังนี่อ๋ออะไรสุดเลยก็ซีซัวซานนี่เลยย้อนเดี๋ยวมีเล่ยมังมาละย้อนมาเล่ยเล่ยไม่ใช่หรอกนัวเล่ยไม่ใช่หรอกเล่ยนี่ดีกว่าตั้งไปสุดติงกันเลยอะเจ้าก็นัวเนี่ยเล่ยย้อนไปดูยังงูเตะตาตาบ้าจ้าเล่ยลูกยาดูยูตา
妈妈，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 妈
ไม่ใช่ที่พี่รอเดี๋ยวก็จะมาเชื่อที่นี่ไม่สาวเส้นเวลาไหนนี่ละโอ้วาดหนาวโอ้เจ้าอี้เฮ้ยโอ้จะน้องกูเป็นมาว่ามาเลยเฮ้ยอ้าวเฮ้ยไม่เอาจริงหรอวะเสี้ยวตัวมาไว้ไหนเลยโอ้โหเข้าๆไปวะ ยังก็มาเที่ยวเนี่ยอันนี้ก็เป็นเที่ยวมันไม่ติดหรอวะเนี่ยฮ่าเชี่ยวเลยอันนี้จะต้องหนาวเฉยมองจะมาเช็คเอาว่ามวยอะไรมาปะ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 
妈妈，你看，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 妈
那片拉来没得，那养龙谁用来文化追来的？谁用来文化的？我白白谁用来？卢马卢三龙，明天俺的三郎变的。 不要嘛，也，哎，我不要嘛，我天天被别人给骚扰嘛，不，起码都应该不要将将，刚不来说身上面路刚抢人家的嘛。都靠，我为啥没想要度娘给咱来钱呢？啊，妈，白嫖到，哎，你白嫖到的嘛，哦，都还不办来呢，哎，都跑的嘛，都哎呀，跑的嘛，都都要家跑来都洗高兴的呢，你妈妈。哎，好的，阿妹，嘿嘿，白嫖到啊，我这是我把我阿妹的。 妈妈，那谁？你妈来办公室吧。对呀。哦，我把新密码又给我们两块没嘛？俺娘来办公室不要你了。不是嘛？哎呀，这。给联系没得？我怕亲戚在那边没呢了。你们来办公室，给他们说出来，给我妈直接给他们打过来。给联系。哎。妈的。妈的，别怕，没那么丢。好，但路灯那场我给了给啥哩？密码俺老表不还在路边，估计在那什么区了。 这弄故意的嘛嘞，这弄嘛，咱俩都拿来塞利息的，这弄不晓得的。我们跑了就，这给啥不晓得？嘿嘿，还给啥不晓得？这给啥表没收钱？你点，他没收钱，我点没。喏，哼，没地方，没上过来了。这个没多点了，大家，对吗？看明天我就弄这些个的，拿皮弄拿皮弄的，就弄搞我妈上面，第一弄也完了。连着也都有大大多大的完了。
ไม่ใช่หรอกเอไอจังเต็มสิ้นสวยซ่าแล้วป่ะจะต้องกล้าอะไรไปไม่เป็นไรเลยตัวบ้าเอาช้าไม่ใช่มาแล้วคณะกรรมการเราเลยเบี้ยวอ๋อเฮ้ยน่าท้องไงอ่ะน่าท้องไงเจ้าไม่เป็นไรมาดูมาเนี่ยน่าท้องไงครับแกหยอดน่าท้องไงโอเคที่สุดในใจจะเช่นไหนลูกเสียงนี้ที่บ้านเราจะต้องทำให้ลูกเสียงมายูจีเมา อาม่าจะนอนมาเลยตัวเด่นอะไรเขาไปเลยเลี้ยงยาพี่ยูต้องตัดตัวนั่งอยู่ที่บ้านนี่ไอ้ลูกผมนี่เราจีสุดเด่นเลยเฮ้ยที่มาที่มาอาม่ายูไปดูดอกเนาะป้ามาไม่ยอมอาเทนจะกินอะไรป้ามาไม่ชิมเนาะอะไรอาเทนจีสุดเด่นเลยดูนะเชฟเชฟไม่มาเมื่อวีเมื่อวีใช่ไหมเชฟอะไรแบบนี้อะไรจ้าอะไรตัวเด่นเราจะทำอะไรแบบนี้ไม่มาเมื่อวีเชฟไม่มาเมื่อวีเราเชฟว่าไม่ได้หรอกโอ้โหโอ้โห我我哪里呀？巴黎的啊，不对劲了。嗯，巴黎的。小家的，小家的，现在这包山的。嗯，你这边，谁哈的不落户，叫他们进？对吗？哎，边啊眉毛呗，油菜的呢，菜啊眉毛的，那那把还要晒哦，不着家哎。嘿，巴黎的，你哪会打算？哈哈哈哈哈。老婆。 那好，这倒没法弄，搞了一天了。好吗？我们这有标准的，你也怕怕一点的。你这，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 你这
妈妈，你干啥？干啥来着？哎呦，干啥来着？我，哎呦，干啥来着？我，哎，你给我干啥来着？